နမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တသံဃာမျိုးမင်္ဂလာပြုပါအသင်္ကျုပ်ဘုဒ္ဓဘာသာသင်တန်းကျောင်းဤပဋ္ဌာန်းကုသလတေကပညာဝါဒသင်္ချာပညာဝါဒသင်္ချာတက်အမှတ်စဉ်16လေးရက်3လ2024ခုနှစ်ဒီ recording အထူးသင်တန်းသမုဒ္ဒတညံတော်ရှင်ဖေယအသခင်ရဲ့ပဋ္ဌာန်းချက်မြတ်မှာကိုကျင့်ကြံပူဇော်နိုင်တဲ့အတွက်မြန်မာဘုရားတင်ကျောဩဝါဒစတိယရာသခင်မူလပဋ္ဌာန်းဆရာတော်အရှင်သူမြတ်ကြီးစေတင်တင်ကြားပူဇော်ခဲ့တော်နေ့စနေ့တော်မှာဓမ္မပူဇော်မြန်မာကိုပူဇော်မှာဖြစ်ပါတယ်။သာအင်းနိတံဧဒတံပူရံတေဒတာဝိအအဝိနောဝရှိကျွန်းပိပံကျွန်းတိတံပန္နရတာအဲကျွန်တော်ကသဟဇတညမညနေတယတံပြုတ်တာကြလို့ရှိရင်ဧကတတနပုရိဇတာကြလို့ရှိရင်တိရတနာဝိပြုတ်တနောနတိနောဝိကတကြလို့ရှိရင်နဝဒီကိုတတိထာပိပူဇော်ဝါနဲ့လို့ရှိရင်ဒီရတဲ့နောက်နှစ်ခေါက်သုံးခေါက်ကျင်းပူဇော်လို့ရပါပြီ။နာခေတုယပဏ္ဏန္ဒတနာအရမဏိပဏ္ဏန္ဒတနာဒိပိယပဏ္ဏရတနာအနန္တရိပဏ္ဏန္ဒတနာသမန္တရိပဏ္ဏရတနာသဟာဇာတိဧကတတနာညမေဧကတတနာနေတိဧကတတနာဥပနိတိပဏ္ဏန္ဒတနာပုနိတတိတိရတနာပိသတတိပဏ္ဏန္ဒတနာတိဝနိပဏ္ဏန္ဒတနာဂမိပဏ္ဏန္ဒတနာဝိပါကေပဏ္ဏန္ဒတနာဟာရိပဏ္ဏန္ဒတနာဣန္ဒြိယေပဏ္ဏန္ဒတနာဇာတိပဏ္ဏန္ဒတနာမဂေပဏ္ဏန္ဒတနာတမယုတ်တိဧကတတနာဝိပုတ္တိနောဝနောနတ္တိနောအဋ္ဌိယနောဝနောနတ္တိယပဏ္ဏန္ဒတနောဝိကတိပဏ္ဏန္ဒတနောအဝိကတိပဏ္ဏနောအဝိကတိနောဝသာဣနိတံဧတတံပုရံတေတတဝိအအဝိနောဝရှိကျင်းတိပဏ္ဏရတဥကတံဘောတိကတံဘောဒီဒီကိုလည်းအချိန်မပြီးတော့ပူဇော်ပါပေးပါမှာဖြစ်ပါတယ်။အာဥနဝါလျှော့တုံကသင်္ချတေတတာပစ္စတံဟလျှော့တုံကသင်္ချနဝတာတိကတိတံဘောဒီရကအာဥနကဒုက္ခမှာအဓိကအသုံးပြုတော့မှာဖြစ်ပါတယ်။ဒီတိကတိရတော့လျှော့တုံမှာဖြစ်ပါတယ်။အာဥပူရလျှော့တုံကသင်္ချနဝတာအာဥတဟလျှော့တုံကသင်္ချတတတာအာဥအညာလျှော့တုံကသင်္ချတတတာအာဥတံဘလျှော့တုံကသင်္ချတတတာအာဥတဟပုရိဇလျှော့ကသင်္ချတာအာဥဝိပလျှော့တုံကသင်္ချပင်္ချတာအာဥတဟပစ္ဆာဇလျှော့ကပင်္ချတာအဲဒီလိုရှိရင်မိမိတို့အစဉ်ပြေတို့လည်းလေ့လာပူတော်နေပါတယ်ဒီမှာသာအိနိတံဆိုတဲ့အတိုင်းသာအိနိသာအိနိကတော့ပေါ့ကတန်ပေါ့နော်အဲမှာအာဥတံအာဥတဟလျှော့တုံကအာဥအညာလျှော့တုံကအာဥတံပါလျှော့တုံကသင်္ချတတတတိဒုရလေးကိုနော်အာဥပူရာလျှော့တုံကသင်္ချနဝတာနော်ကပင်စတပြေလေးကိုနော်အဲဒီလိုရှင်အစဉ်တို့မှတ်ပြီးတော့နဲအောင်ဆောင်တိကတိတံပေါက်လေးတွေကိုလည်းနော်တဲတွန်းစားပြေဖို့ပါနော်ပညာဝါဒပစ္စနေတုဒ္ဒသင်္ချညဝရပစ္စနေသုဒ္ဒတင်ချာကဒုဝနာဟိတုယပဏ္ဏဒတဒါဒီပဲခေါ်တာကိုခေါ်တဲ့အခါကျတော့ပညာဝရပစ္စနေသုဒ္ဒတင်ချာကိုခေါင်းစဉ်ဖြစ်သောမျိုးကိုမျိုးမိတ္တက၃ခုတရားတွေကိုသုဒ္ဒတင်ချာကိုဆံရဖြစ်တဲ့တရားများကိုနှုတ်ရကောက်ရပါလိမ့်မယ်။ဆံရဖြစ်တဲ့တရားများကိုနှုတ်ရကောက်မှမှဆိုတော့ဒီဟာကနှုတ်လုံကယူထားတဲ့တရားအနှုတ်လုံမှလက်တာပဲလေ။ပစ္စနေကြတော့လေပစ္စနေသဘောတင်ပြီးတော့ခေါ်ရမှာပဲနော်။အနှုတ်ရကောက်ကမှာပဲဆိုတော့ကကြတော့တဟဇာတာအတုမတူဆိုရနေတယ်ဒါပေမဲ့တဟဇာတာတဲ့မှာခုနာခေတုရဆိုတော့နာခေတုကတဟဇာတာတရားနှုတ်ပြီးတော့ယူပါမယ်အကျန္နာရီကအကုန်လုံးရနေအဲ့ဒါကိုပြောတာနော်နာခေတုဆိုလို့ရှိရင်ဆရာကိုနှုတ်ရမယ်ဆိုလို့ရှိရင်တဟဇာတာရိုးမှာရှိတဲ့ကြောင့်မလို့နာခေတုကိုနှုတ်ပါနော်အဲ့ဒါနာခေတုဒီမျိုးနာခေတုကိုနှုတ်လို့ရှိရင်နာခေတုပေါ့နော်တချို့စကားလေးတွေရလဲအဆင်ပြေလို့နားထောင်ပေးပါနာဟေတုဒီယောအဖြစ်သဟာတာမျိုးဖြစ်တယ်ဒါကြောင့်မလို့သဟာတာတဲ့ကနေပြီးဟေတုကိုနှုတ်ရပါတယ်ကျန်သောအရမဏမျိုးဥပနိတ္တမျိုးစသည်များကိုတုဒ္ဒတင်ချာတွေကိုအပေါ်လုံးလာဆိုတော့ခုနကဒီပြဘလောက်ရှိတယ်သဟာနဲ့ခုနချက်နှုတ်လို့ချင်းဘလောက်ကျန်မစသည်အဖြစ်လဲအကုန်လုံးရှင်းပြပြီးပါတယ်နော်အဲဒီလိုရှင်မျိုးတွေကဒီမှာမိစေများတဖြည်းဖြည်းနဲ့တွက်လာမှာပါနော်ကျွန်တော်တို့မြန်နေဆိုတာတချို့လူတွေတောင်လိုက်မယ်တချို့လူတွေကိုတောင်ကျွန်တော်တို့ကလိုက်မယ်အရမဏမျိုးသဟာတာမျိုးနန္ဒရူပကတုပုဗေပစ္စကံသာအေသဟာပုနေသဟာပုနေမိတကပစ္စဟာမိတကပစ္စအိမိတကနော်အဲ့ဒီမှာနာခေတုဆိုလို့ရှိရင်အရမဏကသူ့မှာအကုန်လုံးတရားတွေအကုန်လုံးရတယ်နာအနန္တရာ
ကတူပူရိပစ္ဆာကံဟအိမေတ္တကတွေရတဲ့အကုန်လုံးရတယ်ဘယ်ထဲမှာပဲယော့မှာလဲဆိုရင်ဒီတဟသတ္တတိုင်မှာကေတုမရတဲ့အကြောင်းကေတုယော့တဲ့အကြောင်းတွေပြောပြလိုက်လို့ရှိရင်အဲ့ဒါနာခေတုပစ္စည်းရဲ့သုဒ္ဓတင်ချာရနာခေတုပစ္စည်းရဲ့သုဒ္ဓတင်ချာဝါဒ၌အာရမဏမျိုးဆိုရမေတဲ့ကာမစိတ်စိတ္တပညာတဝိညာဉ်ဉ္ဇာယတနာစိတ်3ခုနေဝတ္တညာယတနာစိတ်3ခုအပိညာဉ်တွေလောကတာစိတ်10ခုအတက်တော့စေတကုရုပ်60စေတသိက်တွေပညာတယောသဝေတ္တနိတုံဆိုတော့အာရမဏပစ္စည်းအာရမဏပစ္စည်းဟိတုမတဘာကျန်သောဟိတုကျဟိတုမတဘာကျန်တာတွေကိုနှုတ်မိကြည့်ပြီးပစ္စုဒ္ဒါယပစ္စုဒ္ဒါယအတိုင်းသာဆိုရမယ်အာရမဏမျိုးအလုံးကိုဆိုရမယ်အာရမဏမျိုးအလုံးကိုအလုံးစုံသောအာရမဏပစ္စည်းလို့လည်းဆိုနေတယ်လုံးလုံးသောအာရမဏပစ္စည်းတို့ရင်းအမအာဒီလည်းပါမယ်အာပူလည်းပါမယ်ဒီသာဒီတိပါမယ်နော်ဒီလိုရှိရင်ねဟာဇာတာပစ္စည်းရနေပြောဆိုမယ်ဟာဇာတာပစ္စည်းရနေပြောဆိုတဲ့ခါကြလို့ရှိရင်တဟာဇာတာတရားခေတုမူတာလေးကိုသိတာနော်ဟာဇာတာတရားခေတုနုအဲခေတုမှာတပါလုံးလုံးသောတဟာဇာတာပစ္စည်းအဲ့လိုလည်းပြောလို့ရဒါမဲ့အဲတကယ်တမ်းကအဲ့လိုပြောလို့ရှိရင်တကယ်တိလာလို့မိလာကြလို့ရှိရင်လည်းအခြေကောက်ပြပါပြင်နဲ့ကောက်ပြတန်ငုံတို့ပဲဒီလိုတွေးကျွန်တော်တို့ဒီလာထားပါဘူးအဲတော့တခါသာတပစ္စည်းအချင်းချင်းအလကောင်ချင်းချင်းနမကန္နစေတေတယပရိသန္တိကမဇ္ဇဝတ္တတော့လုံးပေါ်တော့ပုတိပရိသန္တိနမခန္ဓာလေးပါအဲအချက်အချင်းချင်းအလကောင်ဥပါဒယောအလကောင်တက်တော့မခန္ဓာလေးပါတတိယအချက်အချင်းချင်းအတက်တော့ပုဇောကာရပရိသန္တိနမခန္ဓာနဲ့အရိယဝတ္ထုနော်အဲအဒီကနေပြီးနှုတ်မှလည်းဖြင့်တမယုတခန္ဓာတာယစေတေတယတာယပရိသန္တိကမဇ္ဇဝတ္တတော့ဖိချောက်ပါအဲ့တော့ကျွန်တော်ဗာကြံမလဲဆိုလို့ရှိရင်ချင်းချင်းအားလည်းကောင်းချင်းချင်းနမခန္ဓာစေတသယပရိသန္တိကမိသယအားလည်းကောင်းတက်တော့ဖိတ်ချုပ်ပါမှတပါအလုံးစုံသောပုတိပတိသန္တိနမခန္ဓာ၄ပါနော်ပထမချက်မှာဗာလေးရေးပြီးတဲ့နော်ဖိတ်ချုပ်ပါမှတပါအလုံးစုံသောပုတိပတိသန္တိနမခန္ဓာ၄ပါဒီချင်းချင်းအားလည်းကောင်းချင်းချင်းနမခန္ဓာစေတသယပရိသန္တိကမိသယအားလည်းကောင်းတော့ဒီတန်ပြီးပဲနော်တန်ပြီးမပြန်ရေးမယ်ဆိုတာကဒီဒိဋ္ဌိကခြေတုနဲ့ဖိတ်ချုပ်ပါကြောင့်ခြေတုပြတဲ့တရားတွေတော့ပြေသွားတယ်ပေါ့ဘုသောညာလည်းပဲကျမ်းစာတွေကိုဒီတိုင်းပြောလို့ဆိုလို့ရတယ်နော်ဒုတိယအချက်အချင်းချင်းအလကောင်ဥပါဒါယောအလကောင်တတ်တော်မှာပို့ပြီးပါအဲ့ထေးကနေပြီးတော့ကေတုကိုထုတ်ပေးစရာဘာမှမရှိဘူးနော်နောက်ကတတိယအချက်တမယုတ်ကခန္ဓာတာယစိတ်တစ္ဆာယတာယပိဋိတန်ဤကမကံအတတ်တော်ခိ၆ပါအဲ့ထေးကနေပြီးတော့ဘာဝင်ထုတ်ပေးမှလဲဆိုရင်အချင်းချင်းအတတ်တော်နဲ့ပိဋိတန်ဒီခိ၃ပါးမှတပါပုဇောကန္တာပိဋိတန်ဤနမခန္ဓာနဲ့ဖတ်ရဖို့သူပိဋိတန်ဒီခိ၃ပါးအဲဒီမှာကအိကျောက်ပါဆိုတာကကုသိုလ်အကုသိုလ်နဲ့ဆက်တဲ့တွေ့ကြောင်းဒီမှာကဝိဘတ်ပင်စောကန္တာပရိသဏိနမခန္ဓာဆိုတာကအရူပဝိဘတ်လေးခုကျင်သောပင်စောကန္တာဝိပရိသဏိ15နဲ့စေတသိက်ပင်စောကန္တာကိုပြောတာနော်ဒီနမခန္ဓာဆိုတာကအဲ့ဒီကဘာလေးပဲမှုတ်ပေးရမှာလဲဆိုရင်ပရိသဏိစိတ်3ပါးလေးပဲမှုတ်ပေးရအဲ့တော့ဘာအပူပါပင်ဆိုရမယ်ဆိုရင်ပထမချက်မှာအိကျောက်ပါမှတပါဒုတိယချက်မှာဘာမှမမှုတ်ပါဘူးတတိယချက်မှာပရိသဏိဟိ3ပါးမှတပါအဲ့ဒါလေးပဲဒီတော့ပြရပါမယ်။ဘာလို့စာအတိုင်းမျိုးပြတော့ပါမယ်။သင်္ညာလကောင်သင်္ညာနမကနာစိတ်တသက်ရောပရိပန္နိကံတ ాయి ဝါလကောင်တက်တော့ဟိချုပ်ပါမတကောင်မူတော့ပုတိပုတ္တန်နိမကနာ၄ပါ။ဒုတိယချက်ကမူရင်းတမ်းလို့ပြောမယ်။အချင်းချင်းကလကောင်ဥပါဒါယောလကောင်တက်တော့မခါဘုံ၄ပါ။တတိယချက်ကပစ္စည်းဘက်မှာမှပရိတန်နိဟိပုံပါလေးနှုတ်ပြမှာနော်။အချင်းချင်းအတက်တော့ပရိတန်နိဟိ၃ပါးမှတပါပိသောကတာပရိတန်နိကံနာနဲ့အတ္တယဝုတ္တုဆိုတော့သဟဇာတာပစ္စည်းဟာတာပစ္စည်းဟာတာပစ္စည်းထဲမှာပဲသူမြှုပ်လိုက်အဲကျန်တာဝူကတော့အနန္တရူပကတူပုတိပစ္စာအကုန်လုံးဖြူသွားနော်ဟောတစ်ခေါက်လောက်တော့အစလေးသေးတော့တစ်ခေါက်လောက်တော့ဖြူတော့ကြောင်းအနန္တတုသုတိနေတကွာနောနောတော်နမေခန္ဓာအတ္တတော်အနန္တတုသုတိကျင်တော်ရှိရတော်စိတ်အခုယုတ်ကိုစိတ်စေတဲ့စေတသိက်တွေပညာတာပုတိပရိသဏိနမခန္ဓာ၄ပါးဟုဆိုတော့အနန္တရူပနိတယပစ္စည်းကအနန္တရူပတိုင်းနော်နောက်ကစေတကုယုတ်60စေတသိက်တွေပညာတအတက်တော်ဘလဝဖြစ်တော်စေတကုယုတ်60စေတသိက်တွေပညာတယုတ်အထဝေတောဆိုတော့ပကတိပဏိတယပစ္စည်းတပကတိပတ်တိုင်နော်ဟောကပုရိသဒီမှာအနန္တရပဏိတယပစ္စည်းတွေပြောလို့ရှိရင်အနန္တရပဏိတယပစ္စည်းတွေမှာအနန္တရကမ္မဝိမူတပါနော်ပကတိပဏိတယပစ္စည်းတွေပြောခြင်းဘလဝနန္ဒကဏိကကမ္မဝိမူတပါပုရိသတာတိုင်မှာပင်စောကာရဘုံ၌ဤသောကာရဘုံ၌ဖြစ်သောအခါအရူပဝိပတိကိုကျင်သောတတဝိညာဏတတ်တော်သာဝတ္ထုဆိုသောဥပ္ပုဒေသတာပစ္စည်းအဲဒီမှာလည်းပဲအဲ့လိုမျိုးသာဝတ္ထုနဲ့ဆိုလိုက်တဲ့ဆိုလို့ရှိရင်ပစ္စဝတ္ထုနဲ့ပြင်တဲ့ပုတိန်လေးပဲပါသွားပြီသားလို့နော်ပစ္စပရိဒ္ဒနိစာရှိသောရှင်ရှိသောဆင်းရဲတို့ဥပေရောရထေတို့ရောက်သောဤသာ
တို့ရဲ့တည်သူရောက်သောတိဇကာယသုတိဇကာယအာတတောပင်သောကာတာပုံနဲ့ဖြစ်သောကအရူပဥပ္ပလေးခုအရူပဥပ္ပလေးခုကျင်သောပထမအဖွင့်စားရှိသောနောနောသောနမခန္ဓာ၄ခုကနမခန္ဓာ၄ပါးဟုဆိုသောပစ္ဆဒါတပစ္စည်းနော်ဟုတ်ကဲ့ကံဘလဝနနခဏိကတံနော်ကာမစိတ်တေဝိတနနခဏိကာမစိတ်တေဝိတနိမခန္ဓာအာတတောကုသိုလ်အကုသိုလ်စေနာဟုဆိုသောဘုပ္ပလနနခဏိကတံအဒါတပိုင်းနော်ဘုရားအဲ့မှာဒုက္ခနဲ့ခဏိကကမ္မနဲ့ဘလဝဒုက္ခနဲ့ခဏိကသဘာဝအဲ့လိုနှစ်ပိုင်းပူတော်ရတယ်ကမ္မနဲ့ဒီဘလဝဒုက္ခနဲ့ခဏိကကမ္မပစ္စည်းတုဒ္ဒတိချာနော်ဟောကတ္တတယုတ်အာသောတက်တော်ဆိုရင်ဒုဗလနဲ့ဘလဝနဲ့ဆိုတာနော်ဘလဝနဲ့ဆိုတော့ကတ္တတယုတ်ဟာကတ္တတယုတ်ဟာတက်တော်ပင်သောကာရပင်သောကာရကုသိုလ်အကုသိုလ်စေနာဟုဆိုတော့ဘလဝဒုဗလနဲ့ခဏိကကမ္မဝဏအတက်တော်ဆိုပြီးချင်းဒုဗလနဲ့ခဏိကကမ္မယုတ်အားတက်တော်ဆိုလို့ရှိရင်ဘလဝတုဗ္ဗဒနနကဏိကကမ္မပစ္စည်းတော့ကဟာဝတုမေကလတ်တူဩဇာကျင်တော့ကလတ်တူကလတ်သွားဖြစ်တော့သုတုသမုဒ္ဒကဏိကဩသစ္စာယုတ်အားတက်တော်သုတုသမုဒ္ဒကဏိကဩဇာဟုဆိုတော့ယုတ်အားတာပစ္စည်းနော်တော့ကအိမ်ကိုဆိုမယ်ယုတ်အိမ်ယုတ်ဇီဝိတိန္ဒြေကျင်တော့ကလတ်တူကမ္မသာရဲ့ကိုကူအားတက်တော်ယုတ်ဇီဝိတိန္ဒြေဆိုတော့ဒုပဇီဝိတိန္ဒြေရပစ္စည်းနော်အခုကမေတ္တကပစ္စည်းတွေဆိုတော့နော်ဒီဆိုရိုးတွေကတော့အချိန်ဝမဲ့ညာသွားပြီဒီခဏမှာသာတာဘုဒ္ဓေတကမိတ္တကပစ္စည်းပစ္စဟာရမိတ္တကပစ္စည်းအပစ္စဒိန္ဒရိယမိတ္တကပစ္စည်းအဲ့တော့ပညာဝါဒပစ္စနိရဲ့တုဒ္ဒတင်္ချာရဲ့အခုမချက်ကပါဘူးအသက်ပါကောင်းဆုံးပစ္စည်းများရဲ့တုဒ္ဒတင်္ချာကိုဆိုတတ်လို့ရှိရင်ကိစ္စပြီးတော့ကျေရေးပါဆိုလို့ရှိရင်ဒီတိုင်းပြန်ပြီးအဲ့ဒါဘာတွေလဲဆိုတော့လေပညာဝါဒတွေပဲပညာဝါဒတွေပဲနော်အဲ့ဒါဆိုလို့ရှိရင်အဲ့ဒါငါအာရမဏပစ္စည်းနာအာရမဏပစ္စည်းဆိုရှင်အာရမဏမှာကေဝင်လေးရှိတဲ့ပြည့်ဆိုင်ရာဖြစ်တဲ့အာရမဏမျိုးများအကုန်လုံးပြုတ်သွားပုံပါဒါကြောင့်မို့လို့ကြံွက်မှာရှိတဲ့ပစ္စည်းများကိုတန်ဆိုရမယ်ကြံွက်တမ်းရှိတဲ့ပစ္စည်းများကိုတန်အာရမဏလျှော့သွားရင်ပဲတင်ချာလျှော့မသွားပါဘူးပိစုတ်တာရမှာပြခဲ့တဲ့အတိုင်းဥပနိတိယမှာအဲ့တင်ချာတွေရှိနေတဲ့ကြောင့်မို့လို့လျှော့သွားနော်အာရမဏတန်ကိုကတော့အာရမဏနာအာရမဏဆိုတော့အာရမဏတန်ကိုတော့မဆိုတော့ဘူးပေါ့နော်နာအာရမဏရဲ့သုဒ္ဓတေချာဝါဒနဲ့လုံးုံသောတခါတတပစ္စည်းလုံးုံသောတခါတတပစ္စည်းဟုတ်ကဲ့ပကဒုပုရိပစ္စတာကံဟာပစ္စည်းဒီလုံးုံသောတခါတတပစ္စည်းတွေကုဏတခါတတတိုင်းအကုန်လုံးဆိုတော့နော်တခါတတတိုင်းအကုန်လုံးဆိုတော့ဆိုတာတခါတတအကြီးကိုဆိုတော့လို့ရှိနေနော်လုံးုံသောတခါတတပစ္စည်းဟုတ်ကဲ့အနန္တရူပစ္စည်းဟိုအနန္တရူပနိတိယပစ္စည်းပေါ့နော်ပကဒုပစ္စည်းကတုပနိတိယပစ္စည်းပုရိသတပစ္စည်းငါခြေောက်တွေဆိုလို့ကိုယ်ရဲ့ပစ္စာကံဖအိမ်ပစ္စည်းဒါကတော့အပူကောက်ဒီနဲ့အဲ့ဒါကမှဒေဟကိုအရှိကောက်ကောက်ပြပါဆိုလို့ရှိရင်အရှိကောက်ကောက်ပြနော်အလုံးစုံသောတခသတ္တပစ္စည်းအနန္တရူသတ္တူလုံးစုံသောတခသတ္တပစ္စည်းအနန္တရူပကတူဒီပစ္စာကံဖကံဖအိမ်သာပုဏ္ဏိတကသုံးပစ္စည်းဒီတကသုံးပစ္စည်းနော်ဒါအဲ့ဒါမှမေတ္တကသုံးပစ္စည်းဣတိယာမိတိနာအရမဏပစ္စည်းတတောတရားတို့မူထို့ကြောင့်သူတရားတို့ကိုပစ္စနေ၌နာအရမဏနာအရမဏေပဏ္ဏဒတဝိယတင်္ချာတေခေါ်အပ်နော်နာအရမေပဏ္ဏဒတဝိတင်္ချာတေအပ်ဒီဟာလေးပြထားတာကဒီအရမဏမှာအဲ့တင်္ချာတွေမရှိတော့ဘူးဆိုပြီးတော့မျက်ကွက်နေကြမှာနော်အဲ့တင်္ချာမှတည်းကဥပနဲ့ပကတုပမှာလည်းရှိတယ်ပြောကြအောင်ပြောတယ်နော်အဲ့ဒါနာအရမဏပစ္စည်းတွေတရားကြီးနာအတ္တိပစ္စည်းနာအဓိပတိပစ္စည်းဆိုလို့ရှိရင်အာရမဏမှာအာတိတွေဖြစ်ကြတယ်ဆိုတာသာသတ္တမှာအာတိတွေဖြစ်တယ်နော်အဲ့တော့ညာလေးကအစလေးပြတဲ့ကြောင့်မို့လို့အပိုင်းလေးကိုကျယ်လေးဆိုပူတော်ဦးမယ်နော်နာအဓိပတိပစ္စည်းရဲ့သုဒ္ဓတင်္ချာဝါဒ၌လေးမျက်မပြုတ်သက်သောကာမစိတ်စိတ္တပညာတဝိညာဉ်စာယတနာစိတ်တို့ကိဝတ္တညာနာစိတ်တို့ကိုအပင်ဉ္ဇီအာတက်သောလောကုတ္တရာရှိကိုဖယ်လိုက်တယ်နော်လောကုတ္တရာရှိကိုဖယ်လိုက်တယ်အပင်ဉ္ဇီအာတက်သောလေးမြတ်မပြုတ်အပ်သောစေတခုယူကိုဆစေတသိက်ကိုပညာတဒုအထဝေတနိဗ္ဗာန်ဆိုသောအရမဏပစ္စည်းတပစ္စည်းအဲဒီအရမဏမှာအာဓိကိုနှုတ်ပြီးဆိုလိုက်ကြရပြီနော်သာသတာမှာအဓိပတိကိုနှုတ်မိဆိုလို့ရှိရင်ချင်းချင်းအလကောင်ချင်းချင်းနမကန္နာစေတသာယပြိတ္တံဒီကမဇာယဘလကောင်တက်တော့အဓိပတိတည်းကို၄ပါးဘုမတပါး၄ပါးတင်တပါးပါးမှတပါးလေးမဟုတ်ဘူးနော်၄ပါးဘုမတပါးလုံးစုံတော့ဘုရားရှင်တပါးပါးဆိုတာကတခုပဲယူမယ်ဆိုတာအခုကကြတော့အတိတိဖြောက်ပြီဆိုလို့ရှိရင်အတိတိကိုနှုတ်ပြီးတော့လေးခုလို့ဟုတ်နော်သုံးခုရှိရင်သုံးခုနှုတ်ပြီးရဓမ္မဒါမဲ့တရားကအတိတိအကုန်လုံးနှုတ်မှာဆိုတဲ့အခါကျတော့ဘုရားတည်းကလေးပါးလေးပါးဒီမှတပါးလေးပါးဒီမှတပါး
တဘာဘာရူမတဘာတွေမလုံးလုံးเนาะဒီဘာရူမတဘာလုံးလုံးအခုပြချက်ဆိုမယ်ဒုတိယချက်ကဒီဘာမှမမှုနိုင်ဘူးအချင်းချင်းအားလည်းကောင်းဥပဒါယဝါလည်းကောင်းတက်တော်မူတာကိုဒီကတတိယချက်ဆိုမယ်တတိယချက်မှာလည်းသူကအဓိကရိယာပရိသန်တွေနဲ့ဘာမှမဆက်ဆက်တဲ့သူကြောင့်မလို့ဘာမှတုံ့ပြန်မဟုတ်ဘူးအချင်းချင်းအားတက်တော်ပုံစံကနဲ့ပရိသန်တွေနဲ့လောကနဲ့ငှားတရားဝိသုဝတ္တောတဖတတပစီအာဒီရှင်ကျွန်တော်ကအရမနာတိုင်ပြီတဟတတတိုင်ပြီတဏှာကိုနန္ဒနနန္ဒနပတ္တုပုဂေသသတံဟာအိဟောကံဟာအိအရကမိတ္တကသုံးပစ္စည်းမိတ္တကသုံးပစ္စည်းအာဂရိရှင်ဣတိယတို့သည်နာအဓိပတိပစ္စည်းတတ်သောတရားတို့မည်သို့သောသူတရားတို့ကိုပစ္စနေ၌နာအဓိပတိယပဏ္ဏရတ္တဝတ္တိချတည်းဟောအခုသုဒ္ဓတင်္ချာတရားလုတ်ပြီးရတဲ့သုဒ္ဓတင်္ချာနော်ဟိုဟာအင်းဆဝါရလူမျိုးတရိုက်လာတဲ့ကိစ္စမျိုးဟုတ်နော်နာအနန္တရာနာတမန္တရာနောနတိနောဝိကတတုရဲ့ဥဒ္ဒတေချဝါရ။ဟာဒါတာသေဘုံဘေးတိုင်မှာပျောက်ပြီလေ။ဒီအနန္တရာတိုင်ပျောက်ပြီ။အနန္တရာတိုင်ပျောက်ပြီလို့ရှိရင်အနန္တရာဒီပကတိပတဲ့မှာအနန္တရာတမလေးကိုထုတ်ပြရ။အဲ့ဒါကိုကျွန်တော်နောက်နှစ်ခေါက်ပြီးတော့ပြရသည်။ဘုံတော့ပြတော့နော်။အနန္တရာတိုင်ထုတ်လို့ရှိရင်ဒီပကတိပတိုင်မှာအနန္တရာတမလေးကိုထုတ်ပြရ။အနန္တရာတိုင်ထုတ်လို့ရှိရင်ပကတိပတိုင်မှာအနန္တရာကမ္မလေးကိုထုတ်ပြရ။နော်။ဒီနည်းတွေတော့ဒီကအတိတ်ကနေနန္ဒရာတမန္ဒရာနောနတိနောဝိကတအစီလူသုဒ္ဓတင်္ချာဝါရမယ်အလုံးစုံသောအာရမဏပစ္စည်းဒီလိုတခါတတပစ္စည်းဘာမှမလျော့ဘူးတဲ့နော်နန္ဒရာတိုင်ကိုလုံးဝမစိုးဘူးပတတိပတိုင်ကိုစိုးတော့မစိုးလို့ရှိရင်နန္ဒရာကမ္မမတဘာပတတိပနိတိယပစ္စည်းနော်နန္ဒရာကမ္မမတဘာပတတိပနိတိယပစ္စည်းငါကဘာဆက်ဆိုလိုက်မလဲပုဒေပစ္စာတံဟာအိမိတကပစ္စည်းဥတ္တရာတိနန္ဒတမန္တရောနန္ဒရာနတမန္တရာနောနတိနောဝိကတပစ္စည်းတတောတရားတို့မူသောသို့သောသူတရားတို့ကိုပစ္စနေ၌နာအနန္တရေနာအနန္တရေပဏ္ဏဒတနတမန္တရေပဏ္ဏဒတနောနတိယပဏ္ဏဒတနောဝိကတိပဏ္ဏဒတဥတ္တဆတေခောနော်အဲဒီရှင်ဒီမှာကအရမဏလည်းရှိတယ်နောက်ဒီဒီသာပြုတ်ပဲပဲသူ့ရဲ့တင်္ချာတွေအကုန်လုံးကပတ္တိထဲမှာရှိတယ်နော်ဒါဒီတည်းမှာရှိတယ်အာရမဏတည်းမှာရှိတယ်မတင်းမကောင်းမဲ့ကိုရှိတယ်အဲဒါကြောင့်မလို့ပါဏာဒတာနော်အာဒီလို့ရှိရင်အဲဒီမှာဒီအားလေးနည်းနည်းရေးကြည့်ပြီးနတ္ထသတ္တပစ္စည်းနတ္ထသတ္တပစ္စည်းဆိုလို့ရှိရင်တ္ထသတ္တမျိုးပြုတ်သွားပြီနတ္ထသတ္တမျိုးပြုတ်သွားပြီမိတ္တကသုံးခုကလည်းတ္ထပုဒ်တိတ္တကပြုတ်သွားပြီအာရမဏဥပနိတ္တယပုဒေပစ္စကံဟာအိမ်တံဟာအိမ်အဲ့ဒါလေးကြံမယ်အရာဒီရပါလဲဆိုတဲ့အခါကျတော့ဟိုအာရမဏဥပနိတိယငဝနဲ့တူတူပဲငဝနဲ့တူတူပဲ။ဒါအဲ့ငဝတဲမှာဥဒေပစ္စကံဟာအိမ်တင်္ချာတည်းရလဲအဲ့သေးပဲဝင်တာပဲအဲ့ကိုခုတည်းပဲတင်္ချာအသစ်ဖွက်လာဘူးနော်။အဲနောက်တင်္ချာအသစ်ဖွက်လာမှငါပစ္စဟာပစ္စအိမ်ဒါကုပြပြအကုပြပြနှစ်ချက်ထွက်လာရင်တော့ဧကတတရနော်။အဲအဲ့တော့အခုကျွန်တော်ကဒီမှာနာတဟသတ္တတဟသတ္တတိုင်ဖြောက်တာငါသတ္တတိုင်အတ္ထသတ္တတန်ရဲ့ကိုယ်ပိုင်တင်္ချာကပါလဲဆိုတဲ့ခါကျတော့ကိုယ်ပိုင်တင်္ချာဒီနာကျွန်တော်ကရတဲ့နည်းနဲ့တွေ့ကြတာဘုရားပြတ်တဲ့နည်းနဲ့တွေ့ကြတာနော်ပြတ်တဲ့နည်းနဲ့တွေ့တာကနာတ္ထသတ္တရဲ့ကိုယ်ပိုင်တင်္ချာကဒီတင်္ချာကဒါဒါကုတလ၄ချက်အကုတလ၄ချက်ပြာ၃ချက်ကုပြာ၂ချက်အကုပြာ၂ချက်အကုတလ၄ချက်ကတော့ကုတလ၄ချက်ကတော့ပြီးတော့မှကုပြာအဲ့ဒါသတ္တပဲပိုင်သတ္တပြုတ်ပြီးသူတို့ရှင်မရှိတော့နောက်ကအကုပြာသာသနာပဲပိုင်သာသနာပရှင်ရှိတော့အဲနောက်တစ်ခုကသာပုတ္တမိတ္တကမရဘူးသာသနာပြုရင်သာသနာပစ္စည်းပြုရင်သာပုတ္တမိတ္တကမရဘူးသာကြီးပြုရင်သာပုတ္တမိတ္တကမရဘူးနော်သာကြီးပြုရင်သာပုတ္တမိတ္တကမရဘူးအညာမညာသံပြုတ်တာဘုပြုတ်တာပြုလို့ရှင်နေသာပုတ္တမိတ္တကမရဘူးဥပကပြုရင်နော်အဲဆိုလို့ရှင်ဘုသာပုတ္တမိတ္တကပြုတဲ့ကြောင့်မို့လို့ကုပြာကုအကုပြာအကုကလည်းသာပုတ္တမိတ္တကပိုင်နဲ့တင်ချအကုပြကုအကုပြအကုကတဟကြီးမှမရှိဘူးเนาะဒီမှာရှိတာလေအဲတဟပုတိမိတ္တကမရှိတာဒီအတော့တဟသာသာပြည့်တိကြမလို့ဒီပင်ရှားနေချက်ပြုတ်တယ်တဟသာသာပြည့်တိကြမလို့တဟပုတိမိတ္တကပြုတ်တယ်ဒီပင်ရှားနေချက်ပြုတ်တယ်အဲဒါဆိုရင်ဒီချက်ပြုတ်လို့ရှိရင်17ချက်เนาะရာတော့ဘက်ကပြန်တွေ့မယ်ရာတဲ့ကပြန်လို့ရှိရင်အာရမဏရတယ်အာရမဏရလို့ဆိုရင်တင်္ချာ9ချက်เนาะတင်္ချာ9ချက်နောက်ကဥပနိတိယရလဲဒီတင်္ချာ9ချက်နံတရားလေးဒီတင်္ချာကိုကြက်တယ်မရှိဘူး။ဥပ္ပေရလည်းပဲဥရိယတင်္ချာကဒီအာရမဏတဲ့မှာပဲရှိဘူး။နော်။ဥရိယတင်္ချာအာရမဏတဲ့မှာရှိဘူး။ပစ္စာရလည်းပစ္စာရဲ့တင်္ချာကအာရမဏတဲ့မှာရှိဘူး။နော်။က
တမယလည်းကမယတင်ချာအရမဏတွေမှာရှိတယ်။မဟာရဣန္ဒြိယယလည်းတိယတင်ချာဣန္ဒြိယတွေမှာရှိတယ်။အဲနောက်တတင်ချာအစ်တူလာတာကပါလဲဆိုလို့ရှိရင်သစ္စာဟာစအညာတို့မှာတင်ချာကကုပြပြအကုပြပြသုံးတာတော့ချက်ကဒီနှစ်ချက်ကပေါင်းလို့ရှိရင်17ချက်နော်17ချက်ရောတာပါလဲသဟာတတမယတဲ့တကြောင့်မလို့ကုပြပြကုကုပြအကုပြအာဒတမယတဲ့ကြောင့်မသာပုတိမိတ္တကပါသမီးရောမြရတဲ့ကြောင့်မလို့ဥပ္ပယအကုအကုပ္ပယအကုသမီးရောနော်အဲ့ဒါဆိုလို့ရှိရင်နတဟတတပစ္စည်းရဲ့တုဒ္ဒတိချဝါဒနဲ့အလုံးစုံသောအာရမဏပစ္စည်းပေါ့အာရမဏတိုင်းတန်လေးပြပေးမယ်သဟတတတိုင်းကိုကြော်မယ်နန္ဒရုသတုပစ္စာကံဟာပစ္စည်းမသာပုတိမိတ္တကကိုကြော်မယ်ပစ္စာဟာမိတ္တကပစ္စာအမိတ္တကပစ္စည်းတရားတွေကသဟတတပစ္စည်းတောတရားတို့မျိုးသို့သောသူတရားသူကိုသမီးနိုင်နာတခါကြတိဧကတတောသစ္စာတေဟောနော်ဟုတ်ပြီငါညာညာကလည်းတခါတတသဘောတိုင်းမိဧကတတလို့အမေပစ္စည်းပစ္စုပန်နံကုန်ရထားပါတယ်တခါပုရိမိတကတော့မရတော့ဘူးနော်တခါတတထဲမှာအညာမညာကိုနှုတ်ပေးရအတင်ချာကပင်စတင်ချာပင်စကအဘာလို့ဆိုစေတသယူတီတီကျန်ခဲ့တဲ့တကြောင့်မလို့ပန်ပြငါးချက်ကုတလ၄ချက်မှာကုပြအကုတလ၄ချက်မှာအကုပြနောက်ကဗျာ၃ချက်မှာဗျာနောက်ကကုပြမှာကုပြဗျာအကုပြဗျာမှာအကုပြဗျာနော်ပံပြ၅ချက်ရနော်အဲပံပြ၅ချက်နဲ့ဟိုမိတ္တေအရမဏအဲပံပြ၅ချက်နဲ့အရမဏဥပ္ပနိတ္တရရတယ်ဒီအဲဥပ္ပနိတ္တနဲ့ပေါင်းအဲပြီးရင်ပစ္စဟာပစ္စအိမ်နဲ့ပေါင်းအဲ့ဒါဆိုရင်အဲပစ္စဟာပစ္စအိမ်ကတော့ခုနကုပြဗျာအကုပြဗျာနော်ဒီကတော့အတိအကျအသိဉာဏ်လို့နော်အဲ့ဒါရတော့နိအဲ့ဒီနာညာမညာရဲ့သုဒ္ဓတင်ချဝါဒနဲ့အလုံးစုံသောအရမဏပစ္စည်းအရမဏကိုတန်လို့သိပြီးတယ်အခုကညင်အခါကတမညာမညာတခါကတတရားနဲ့ညာမညာနှုတ်တော်မူသူအာသတတရားညာမညာနှုတ်တယ်ဆိုတာကသမသာတမကစိတ်ပစ္စယုတ်ရှိတယ်ညာမညာကစိတ်ပစ္စယုတ်မရှိတဲ့တောင်မလို့နှုတ်တိုင်းကြံနေခဲ့နော်နောက်တစ်ချက်ကကြတော့သခါသာတမကပရိတဏိကမဇာယုတ်ကြီးရှိအကုန်လုံးရှိတယ်အာဟာတရားဝတ္ထုနှုတ်မှာကကြတော့ဟာတရားဝတ္ထုတွေပဲနှုတ်လိုက်တဲ့ဖြစ်ပေကြမလို့ဟာတရားဝတ္ထုမှတပါပဋိသင်္ေကမဇာယုအတက်တော့ဒီပထမချက်ကိုဆိုရင်သစ္စောကာရပုံမှာဖြစ်တော့ကအာဘိပဝုပ္ပလေးကုဒီကုကြောင့်ရင်းတစေဟန္တာတို့သုတိကျင်သောပုတိပဋိသင်္ေမှာဆန္ဒလေးပါ။နောက်ဒုတိယချက်ကြတော့သဟဇာတာအကြီးအဘုဘုချင်းကျေးဇူးပြုတယ်။နောက်တစ်ခါဘုဘဝင်ဥပါဒါယုကျေးဇူးပြုတယ်။ညာမညာကကြတော့ဘုဘုချင်းကျေးဇူးပြုတာတွေနှုတ်ချလိုက်တယ်။အဲ့တော့ဗာကျန်နေဆိုဥပါဒါယုဝတ္တမှာပုံကြီးပါ။တတိယချက်ကြတော့ချင်းချင်းကတတ်တော့ပင်သောကာရပရိသဏိနမခန္ဓာဟတ္တယဝုစုခန္ဓာဝုစုဝုစုခန္ဓာအဟာဇာတလည်းရှိတယ်ငမ္မညကလည်းအတ္တရှိတဲ့တဲ့ကြောင့်နှုတ်ဆက်လိုက်တယ်သူကြည်သွားတယ်သူကြည်သွားတော့သူ့ပြန်မြည်ရတော့နော်အဲဒါဆိုလို့ရှင်ဇာကသဟာတတပစ္စည်းရသွားဒီသဟာတတပစ္စည်းကအညာမညနှုတ်တဲ့သဟာတတပစ္စည်းသဟာတတတန်ပြီးပြီနန္ဒတုပကတုပုေပစ္စာကံဟာအိနန္ဒတုပကတုပုေပစ္စာကံဟာအိဒီတဲ့ခါကျတော့အညာမညာနာအညာမညာဆိုလို့ရှိရင်သာဘုဒ္ဓမြေတိတ်ကမလာဘူး။အကြီးလေးတဟာနီအအဝိဆိုတဲ့သာဘုဒ္ဓမြေတိတ်ကမလာ။ညာမညာတံပြုတ်တာဝိပြုတ်တာဆိုတဲ့သာဘုဒ္ဓမြေတိတ်ကမလာ။နာဝိပြုတ်တာပေါ့နော်။အဲတော့နာဝိပြုတ်တာဆိုလို့ရှိရင်အကုန်လုံးမြေတိတ်ကပေါ့။အဲတော့ငဲတဟာကြီးနာတဟာဇာတာနာနေတိယနာနောအတိနောအဝိကတနာညာမညာနာတံပြုတ်တာနာဝိပုဒ္ဒတင်သာဘုဒ္ဓမိတ္တကမိနော်အဲအကျေနန္တရူကတုပုဒေပစ္စာကံဟာအင်ပစ္စည်းနောက်ကပစ္စာဟာပစ္စာအေမိတ္တကပစ္စည်းဣတိယတို့ဒီနာအညမညပစ္စည်းတက်တော်တရားတို့မြေကုန်ထို့ကြောင့်သူတရားတို့ကိုပစ္စနေ၌နာအညမညဧကတတဝုအကြတရေဟောနော်အဲဒါဆိုရင်နာနိတ္တယနာနိတ္တယလည်းပါလေနာနိတ္တယလည်းဧကတတဒါပဲနာနိတ္တယကြတော့ဘယ်တိုင်နေမှာရှိလဲဆိုတော့အာရမဏတန်အော်နာနိတ္တယလို့ပြောရင်ပုရိသရာကတည်သွားပြီတည်သွားပြီသူ့ကိုဖြုတ်ချတယ်သူ့တန်ပြုတ်သွားပြီနော်အော်နာနိတ္တယလို့ပြောရင်သာဘုဒ္ဓမြေတကတိုင်နဲ့မရတော့ဘူးသဟတတတိုင်နဲ့မရတော့ဘူးဆိုတော့နာနိတ္တယနိတ္တယသဟကြီးကြီးတိကြမှုလို့အဲသဟတတတိုင်ပြုတ်ပြီးပုရိသရာတိုင်ပြုတ်ပြီးသာဘုဒ္ဓမြေတကပြုတ်ပြီးဒါကနိတ္တယရဲ့အကျယ်ဝန်းကအာရမဏမှာလည်းရှိတယ်ဝဋ္ဌာလည်းရှိတယ်အဲ့တော့ဝဋ္ဌာလေးဟုတ်ပြီ။အာနာနိတိယပစ္စည်းရဲ့တုဒ္ဒသင်္ချာဝါဒနဲ့ဝဋ္ဌာရမဏပစ္စည်းမှတပါအလုံးစုံသောအာရမဏပစ္စည်းဝဋ္ဌာရမဏပစ္စည်းမှတပါအလုံးစုံသောအာရမဏပစ္စည်းနော်။နောက်တစ်ခါအဲသ
သာသနာတိုင်မရတော့ဘူးအနန္တရူပကတုရမယ်ဥဒိသာသတိုင်မရတော့ဘူးပစ္စာကံခာအိသာဘူးဒီမိတကမရတော့ဘူးပစ္စာဟာပစ္စာနော်အဲဒီလည်းပဲသာသနာတိုင်မယ်အာရမဏလူဥပနိပယတို့မှာသင်္ချာ၉ချက်ရှိတယ်ဟုတ်ကပစ္စာဟာပစ္စာအိမ်ဝင်လာလို့ရှိရင်ကုပြပြအကုပြပြပေါင်းလိုက်လို့ရှိရင်အရမဏအတိုင်းမသင်္ချာ၉ချက်ကဒါမေတ္တကနှမျိုးပါပစ္စာဟာပစ္စာအိမ်ဝင်လာလို့ရှိရင်ဥပြပြအကုပြပြရလို့ရှိရင်သင်္ချာဧကတတရယ်နော်ဒါနောက်ဥပနိတယနောက်ဥပနိတယဆိုလို့ရှိရင်အဲဒါအရမဏမှာသင်္ချာဥပနိတယဆိုရင်ပကတိပတ်တိုင်ပြောတယ်နော်ဥပနိပကတိပတ်တိုင်ပြောတယ်ဟောအဲနောက်ဥပနိတယဆိုလို့ရှိရင်နောက်ဥပနိတယဆိုရင်အာရမဏတိုင်ကအာရမဏအာရမအာဒီနှုတ်ပြရပေါ့အာရမဏဥပနိတယအဲအာရမဏတိုင်မှာအာအဒီနေဥပဝေနောက်တခုမျိုးဆိုတာရှိသေးတာဘူးအဲ့တော့အဲ့တိုင်နှုတ်ပြရမှာပေါ့နော်အဲ့ဒါနှုတ်မျိုးပြင်မဲ့ဟောအလေးမြတ်မပြုတ်တတ်တော့အလေးမြတ်မပြုတ်အပ်တော့နဲ့ပဲသွားမှာပဲသင်္ချာကတော့ကြံနော်သင်္ချာနဝကြံသေးတယ်နော်ဟောဒီလိုမျိုးတခါတတပစီလုံးဝတော့တခါတတပစီရမယ်ဒါကနာဥပနိတယနဲ့ဘုဒ္ဓံဟောစေပြုကြအရမနာပစ္စည်းအနည်းဆုံးတော့တခါသေးပုရိပစ္စာအန္တရူပမရတော့နော်တမယိတာငါအနန္တရူပမရတော့ဘာသာဥပနိတယပြုလို့ရှိရင်သူကဥပနိတယလောက်အောင်နော်အဲ့တော့ပြတ်တယ်နော်သူဖြတ်ပေးရမှတမနော်အဲ့တော့နေကျွန်တော်ကအရမနာတိုင်မှာဟိုဟာနေအရမဏိပနိတယနှုတ်တာလေးကိုရေးမယ်နော်သို့သော်သာသဟာတာရေးမယ်ဘုဒ္ဓံတော့တခါတတပစ္စည်းဒီတဘောရတော့ဥဒေပစ္စာကံဟာအိမ်ရနော်ကံဟာအိမ်ရမယ်မိတ္တကတွေရနော်မိတ္တကတွေလည်းအကုန်လုံးရတယ်ဆိုတဲ့အကြောင်းမလို့ဒီငန်းတဘောသူကပတ္တူသင်္ချာကိုကျက်တူလည်းပဲအဲ့သင်္ချာကိုကျက်ကအာရမဏမှာရှိတယ်နော်အာရမဏမှာကတော့ဘာနှုတ်ပြီးတော့ကျန်နေတာလဲဆိုလို့ရှိရင်အာဒီအာရမဏုပနှုတ်ပြီးတော့ကျန်အဲ့တော့အာရမဏမှာအာဒီအာနှုတ်နမတောပူဇော်ပေးရမယ်လေးမျက်မပြုတ်တတ်တော့ကာမစိတ်စတုပညာတဝိညာဉ်စာယတနာစိတ်သုံးခုနိဝတ်ဉာဏ်ဉာဏ်စိတ်သုံးခုအင်းဒီငခုတရာရှိကိုတော့ဖယ်ပြရနော်ဒါကခုနအတိအကျမှလည်းသုတ်ခဲ့ပြတာဒီမြတ်မပြုတ်အပ်တော့စိတ်တခုယုံစေတိတ်ပြပညာတယုတ်အထောက်ကိတာနိဗ္ဗာန်ဆိုတော့အရမဏပစီခုကလုံးတုံတော့ဒီအနန္တရူပအဲလုံးတုံတော့တခါသာတပစီပြီးလို့ရှိရင်ဒီအနန္တရူပတိုင်နဲ့ဖြုတ်မယ်ပကတုတိုင်နဲ့ဖြုတ်မယ်ဒါမှားရတာနော်အနန္တရူပတိုင်နဲ့ဖြုတ်မယ်ပကတုတိုင်နဲ့ဖြုတ်မယ်အဝပူရိပစ္စာကံဟာအိမိတ္တကသုံးပစ္စည်းဟုတ်အဲရှင်မိတ္တကသုံးပစ္စည်းဣတိယတို့ဒီနာဥပနိတယပစ္စည်းတတ်တော်တရားမြင်ပြီးခိတ္တပုတ္တရာတို့ကိုသစ္စနေနနာဥပနိတိပဏ္ဏဒတဝတ္တင်္ချာတဲ့ဟောဓာတုတ္တတေချာထုတ်ပြီးနော်ဟုတ်ဒါပုရိဇာတပစ္စည်းနာပုရိဇာတပစ္စည်းဆိုပုရိဇာတတိုင်ပြုတ်ပြီးအရမဏတိုင်မှာအာပုနှုတ်ပေးရမယ်နောက်ကသာပုရိမိတ္တကပြုတ်ပြီးသာဘူးဒီမိတ္တကပြုလို့ရှိရင်တင်ချာကဟောကပါမရတဲ့ဥပ္ပယအကုအကုပ္ပယအကုလုံးဝပြတ်သွားပြီနော်လုံးဝပြတ်သွားပြီအဲဒါတို့ရှင်နာပုဒေသာတိတေရတဆိုတာကဘာပြုတ်တာလဲတေရတလဲသာဘူးဒီမိတ္တကပြုတဲ့တဲ့ကြောင့်မဟုတ်လို့ဥပ္ပယကုအကုပ္ပယအကုပြုတ်ခဲ့တေရတနော်ဒီလိုဖြစ်နေတော့နာပုဒေသာတပစ္စည်းရဲ့တုဒ္ဒတင်ချာဝါဒ၌အာရမဏတိုင်မှာအာပုနှုတ်ပြီးမြင်လောတောဝိဇံကာမစိတ်တုကာမကနေကာမဇောတခုယုတ်ပုသူယုတ်ဆုံးစေ29ပြောတာနော်29တတယုံဧကတတဝိညာဉ်စရဏစိတ်3ခုနိဝတ္တဉာဏစိတ်3ခုဒိဗ္ဗစကုဒိဗ္ဗတောတအဘိညာမတပါအဘိညာဉ်တွေဘိညာဉ်တွေဒါဆိုနေဒီမှာယုတ်ချုပ်ထုတ်တဲ့အကြောင်းမျိုးဒိဗ္ဗစကုဒိဗ္ဗတောတအဘိညာဉ်ကိုဖြုတ်ပြရတော့နော်ဘိညာဉ်တွေလောကုတ္တရာစိတ်6ခုအတက်တော့စိတ်တခုယုတ်ပုစေစေတသိက်တွေပညာတပစ္စုပန်နိဗ္ဗာန်ယုတ်သာဓာတယုတ်အထဝိတပစ္စုပန်ငယ်ပစ္စုပန်နိဗ္ဗာန်ယုတ်အထာဓာတမတပါယုတ်အထဝိတယုတ်အထဝိတနော်အဲ့ဒါကလည်းနဲ့နော်ပစ္စုပန်နိဗ္ဗာန်ယုတ်အထာဓာတမတပါယုတ်အထဝိတဒီမှာယုတ်ဆက်ရှင်းနှုတ်တယ်လည်းပြောတယ်ယုတ်အထဝိတလည်းပြောတယ်သူတို့ကပစ္စုပန်နိဗ္ဗာန်ယုတ်နှုတ်တယ်ဘာလို့တော့ပုရိသတာမို့လို့ပစ္စုပန်နိဗ္ဗာန်ယုတ်ဒီမှာသိဖြစ်တော့ယုတ်ကြီးကြံနေသေးတယ်ဘယ်နဲ့ဟိုတိဏ္ဍကပစ္စုပန်မှာပစ္စုပန်ကိုနှုတ်တာနော်အဲ့တော့ပစ္စုပန်နှုတ်တဲ့တဲ့ကြောင့်မို့လို့ဉာဏ်နဲ့အတိတ်နာကတွေအတိတ်နာကတွေကြံသေးတယ်အဲ့ဒါကြောင့်မို့လို့ယုတ်အထဘူတာနော်နိဗ္ဗာန်ဆိုတော့အာရမဏပစ္စည်းနောက်တစ်ခါသဟတတဝတ္တံနိဗ္ဗာန်ဆိုတော့နော်လူတုံးလသဟတတပစ္စည်းအနန္တရူပကတုဥဒေကိုကြော်မြင်ပစ္စာကံဟပစ္စည်း
ပစ္စကံဟာပစ္စည်းပစ္စဟာပစ္စအိနပုတိဇာတာသာပတိမေတ္တကကိုကြောင့်မယ်ပစ္စဟာပစ္စအိတရားတို့သည်နပုတိဇာတာတိရတာပေါ့နော်အတိရတာကဘုရားကြောင့်ဖြစ်တာလေသာပုတိမေတ္တကများတဲ့တကြောင့်မို့လို့ကုဗျာကုအကုဗျာအကုမြာနော်အာမနာပုတိဇာတာထဲမှာဧကံဖြစ်တဲ့ဒီပင်ဆောင်ရှင်30နဲ့မနောတ္တ3ခုကိုလျှော့တော့တကြောင့်မို့လို့ကာမစိတ်က27ဆိုမှာနော်မနောကဝိဇံကာမဂုဏ29တတ်တယ်အလုံးပေါင်း27နော်အဲဒီလိုရှင်နာပိစ္ဆာသတ္တပစ္စည်းနာပိစ္ဆာသတ္တပစ္စည်းဆိုလို့ရှင်ဟိုဟာပိစ္ဆာသတ္တတိုင်နဲ့ပြုတ်မယ်ဟောကပိစ္ဆာဟာပိစ္ဆာအိမ်နဲ့ပြုတ်မယ်ပိစ္ဆာသတ္တတိုင်ပြုတ်လို့ဘာမှမဘူးဘာဆိုတော့သူကအာရမဏအတိတ်တင်ချာကအာရမဏတင်ချိန်မှာရှိတယ်ပိစ္ဆာသတ္တရဲ့တင်ချာကယုံနောက်မှာနေတဲ့တင်ချာကုတုတုကုတုမှာကုဗျာအကုမှာအကုဗျာရာဗျာအဲ့ဒါလေအဲ့ဒါကအာရမဏထဲမှာရှိတယ်နော်အဲသာသတ္တထဲမှာရှိတယ်နော်ဒီကပစ္စာဟာပစ္စာတို့ချင်းပစ္စာဟာပစ္စာအိမ်နဲ့ပြည့်ပစ္စာပစ္စာအိမ်ကကုဗျာဗျာအကုဗျာဗျာဒါပေမဲ့ဘယ်မှာရှိလဲဆိုရင်တဟဇာတာထဲမှာရှိတယ်တဟဇာတာထဲမှာရှိတဲ့ကြောင့်မလို့ပြစာမရောဘူးเนาะအဲဒီတစ်ခေါက်ပြန်ပြီးတော့ဒါစီပစ္စာပြုတ်ကဲပစ္စာပြုတ်နေဆိုရင်ပစ္စာကယုံနောက်မှာနေတဲ့ကြောင့်မလို့ကုဗျာအကုဗျာဗျာဗျာအဲ့ဒါဘယ်ထဲမှာရှိဆိုတော့အာရမဏထဲမှာလည်းရှိတယ်တဟဇာတာထဲမှာရှိเนาะနောက်တစ်ခုကကျတော့ပစ္စာပြုတ်နေတဲ့ကြောင့်ပစ္စာဟာပစ္စာအိမ်ပြည့်ဒီပြုတ်ပြီဆိုလို့ချင်းကုဗျာဗျာအကုဗျာဗျာပြုတ်တယ်ဒါပေမဲ့အဲ့တင်ချာဗမာရှိတယ်ဆိုတဟဇာတာတင်ရှိတယ်အဲအဲ့ကြောင့်မလို့တင်ချာပဏ္ဏဒတာပြောနော်အဲ့ဒါလို့ချင်းအာရမဏဒါကောင်ပြောရတယ်ဟောအာရမဏတင်ချာနော်ဟိုကတဟကြီးတင်ချာအာရမဏတင်မှာမရှိတာတဟကြီးမှာရှိတယ်နောက်တစ်ခါတဟကြီးမှာမရှိတာအာရမဏတင်မှာရှိတယ်နော်အဲ့လိုမျိုးနဲ့သွားလိုက်ပြီးတော့မှအဲသူကပြန်နေဒီတင်ချာတွေရလဲပဲဒီဓာတာပုတွေမေတ္တကတာပုတွေနဲ့တာပုတွေမေတ္တကတင်ချာကုဗျာကုအကုဗျာအကု तू ကနဲ့ပစ္စာနာပစ္စာဇာတာဆိုတော့ तू မပြုတ်ပါဘူးမပြုတ်တဲ့ကြောင့်မို့ तू လည်းရှိတယ်ရှိတဲ့ကြောင့်မို့လို့တင်ချာအပြည့်ရနော်တင်ချာပဏ္ဏတတရနော်နာတိဝနကအနန္တရဲ့တတလေးနော်အနန္တကမ္မမိမိလေးပေါ့နော်အဲ့တော့တတလေးပဲနှုတ်တာဒီခါကျတော့အတိဝနာပစ္စည်းမှာတပါးဆိုပြီးတော့ချုပ်ပြီးလိုက်လေရတယ်ဘုမို့ဒီမှာဒီအရှိကောက်လေးဆိုပြီးရမှာပေါ့နော်အဲ့တော့ရှေ့ပိုင်းကအာရမဏကဘာမှအထူးခြားခြားမရှိဘူးအလုံးစုံသောအာရမဏပစ္စည်းအလုံးစုံသောတဟဇတာပစ္စည်းနောက်ကအနန္တရတရားနေပြီးတော့အတိဝနာနှုတ်တာလေးကိုပူဇော်ပေးမယ်ကုတုနဲ့အကုတုဒွါရတာခတိတုပ္ပမဟာကုတုမဟာကရိယာပထမဇောပထမဇောတော့ပစ္စုပ္ပမမှာပထမဇောလေးကျင်လာတဲ့ကြောင့်မို့လို့ပထမဇောပြန်ရတာနော်ပထမဇောပြန်ရလိုက်တာပေါ့ဟိုဘက်မှာကျင်လာတာကိုကျင်လာတဲ့ခါကျတော့သူဟိုတနေ့ကအပြည့်တရားနေပြန်နှုတ်မယ်ဆိုရင်ပထမဇောလေးကျန်တယ်နော်။နောက်ကအဝိဇ္ဇံတွေယဟန္တာတို့ဖြစ်ပြီးနေတဲ့ကဝိပဿနာတင်တာနမိခန္ဓာအတတ်တော့ပစ္စည်းဘက်မှာပစ္စည်းဘက်မှာဒါကြတော့အဆုံးဇောကျင်လာတဲ့ကြောင့်မို့လို့ဒီမှာအဆုံးဇောပြန်ရနော်။နောက်ကမက်ဇောကျင်လာတဲ့ကြောင့်မို့လို့မက်ဇောပြန်ရနော်။အဝိဇ္ဇံတွေယဟန္တာတို့ဖြစ်ပြီးကျင်တော့ဝိပုံတော့ဝိနေပုတိပိတန်နေနမခန္ဓာ၄ပါးဆိုတော့အနန္တရူပနိတိယပစ္စည်းနော်အနန္တရူပတော့အကုန်လုံးပြန်ရပါဘူး။အနန္တလူပိသောပကတုကုဒေပိသာကံဟာအိမိတ္တကသုံးပစ္စည်းမိတ္တကသုံးပစ္စည်းဣတိယတို့သည်နာတိဝနာပစ္စည်းတောတရားတို့မြေကုန်၏ဘုသောတို့တရားတို့ကိုနာတိဝနာအတိဝနေပဏ္ဏတောသင်္ချာတရေခေါ်တာနော်ဒီဝနာကမ္မကမ္မနှုတ်မယ်ဆိုလို့ရှိရင်ကမ္မက၄တိုင်ရှိတယ်နော်ဒီဘလဝတုပ္ပလနန္ဒခဏိကကမ္မတို့ပြတ်တယ်နော်သဟတတတရားနေသဟတတကမ္မနှုတ်ပြရမယ်ဟုတ်ကအနန္တရကမ္မတရားနဲ့အနန္တရအနန္တရူပတိုင်တရားအနန္တရကမ္မဟုတ်ကကတိပတိုင်တရားဘလဝကမ္မနှုတ်ပြရနော်အဲ့တော့အာရမဏတိုင်တရားဘာမှနှုတ်ပြမရှိတဲ့ကြောင့်မို့အလုံးစုံသောအာရမဏပစ္စည်းနော်အဲ့တဟဇတတိုင်တရားဒါကမ္မနှုတ်ပြမဲ့ဆိုရင်တဟဇတကိုစုချလိုက်ပြီးတော့မှစေတနာရှိတဲ့နေရာလေးတွေတိုင်းနှုတ်လိုက်ပြီးပါလို့နော်အချင်းချင်းအလကောင်ချင်းချင်းနမခန္ဓာစေတသာယပရိတ္တန်ဒီကမ္မဇာယအတက်တော့စေတနာမတော့ဘာအလုံးစုံသောပုတိပရိတ္တန်ဒီနမခန္ဓာလေးပါဒုတိယချက်ကဒီတိုင်းဆိုစေတနာမှာစေတနာနဲ့မှမဆိုင်ဘူးเนาะအချင်းချင်းအလကောင်ဥပဒေဝါလကောင်တက်တော်မှာပို့ပေးတာတတိယချက်ကျတော့ငယ်ပစ္စည်းဘက်မှာပရိတန်တွေမှာစေတနာလေးနှုတ်ပေးအချင်းချင်းအတက်တော့ပရိတန်တွေအချင်းချင်းအတက်တော့ပရိတန်တွေနဲ့ရှိတော့စေတနာမှာတပါပြသောကတော့ပရိတန်တွေနဲ့မှခဏနဲ့အတရားကိုပြုဒါအတဲ့တခါတတိုင်းနှုတ်ပြပါတယ်เนาะ
နံပါတ်တိုင်ကကြတော့ဉာဏ်သကမ္မပတ္တပါအနတ္တရူပနိတိယပစ္စည်းနော်အဘလဝတိုင်နဲ့ပကတိပတိုင်ကြတော့ဘလဝနန္ဒကမိတကမ္မပတ္တပါပကတိပနိတိယပစ္စည်းအဲဒါကပြည့်ရမယ်ပစ္စာရမယ်ဒီကံတိုင်ကတော့လုံးဝပြည့်ပါဘူးအာယုတ်ခါရမယ်ယုတ်အိမ်ရမယ်မေတ္တကပြည့်ရသို့ကြောင့်သူတရားတို့ဒီအဲ့ဒါဆိုလို့ရှိရင်ဒီတက်ကတဟတာတာကမ္မလေးနှုတ်ဘူးလေသင်္ချာမရောဘူးနန္ဒကမ္မလေးနှုတ်ဘူးလေသင်္ချာမရောဘူးဘလဝကမ္မလေးနှုတ်ဘူးလေသင်္ချာမရောဘူးဒီကမ္မကကုပြအကုပြသူနှုတ်လို့လေကြားမိရမှာရကြရတယ်အများကြီးရှိတယ်အဲ့ဒါကြောင့်မို့လို့သင်္ချာနေနကမ္မပဏ္ဏဒတာနောက်ဥပါကေနောက်ဥပါကေလေပဏ္ဏဒတာနောက်ဥပါကေလေပဏ္ဏဒတာညာကျွန်တော်တို့ကဟိုထူးခြားချက်ပစ္စည်းလေးတွေမှတ်ထားတယ်နိ7ချက်ပစ္စည်းရဲ့73ချက်ပစ္စည်းရဲ့9ချက်ပစ္စည်းရဲ့မှတ်ထားတဲ့ကျမ်းစာတွေကပဏ္ဏဒတာနောက်ဥပါကေဆိုလို့ရှိရင်လည်းအများတန်းနောက်ဥပါကေဆိုလို့ရှိရင်တေကြတယ်ဘယ်မျိုးပဲရောက်မှာပဲဖြစ်ဖြစ်ပေါ့နော်ဘယ်ပစ္စည်းပဲတိတ်ပဲပဲပုပ်ပါပဲဖြစ်နာဝိပါကဆိုလို့ရှိရင်ပြိတ္တန်နေမြရတော့နော်ဒါကြောင့်မို့ဝိပါကကိုနှုတ်မိရှိရင်ကုသိုလ်အကုသိုလ်ပြိယာပဲကြက်ဒါလေးကိုတတိထားပြရဦးနော်ဒါရှင်ကံပြိတ္တန်နေကမ္မဇ္ဇုတ်ဒီလည်းဘာမှထည့်ဆိုမကြဘူးတော့ဘာမှဖြစ်တော့ဘူးနော်ဝိပါကဟောပြိတ္တန်နေကိစ္စဒီမှာဝိပါကပဲစွမ်းတယ်ဉာဏ်ကုသိုလ်အကုသိုလ်အကရာလူကမစွမ်းပြိတ္တန်နေကိစ္စမစွမ်းနော်အဲ့တော့နာဝိပါကပစ္စည်းရဲ့ဒုက္ခသင်္ချာဝါဒ၌အလုံးစုံသောအရမဏပစ္စည်းဟောတာတဟတတတရားနေဝိပါကနှုတ်ပြီးမယ်ဒီကနေ့ပြတဲ့အခါကြောင့်ရှင်ကုသိုလ်ကဒီဘက်ကကြတော့လုံးလုံးတော့မဟုတ်လို့ရေလိုမရတော့တေချာတာကဝိပတ်ပုပ်ပါလို့ဆိုကုသိုလ်အမှုတို့ပြရနေတဲ့ခဏလေးပါအနည်းဆိုပြရနော်အဲဒါအချင်းချင်းအားတက်အချင်းချင်းအားလုံးအချင်းချင်းအား၎င်းအချင်းချင်းနာမည်ခန္ဓာစေတသိက်တို့အား၎င်းတက်တော့ဒီမှာပြိသန္ဓိကမ္မဇ္ဇာဒီကတော့ဘာဖြစ်လို့တော့နောက်ဥပါဒါနှိမ့်လိုက်ရှင်ပြိသန္ဓိကမ္မဇ္ဇာကိုပြုတ်သွားတယ်ဆိုတော့တက်တော့လုံးလုံးတော့ဟိုကုသိုလ်အမှုတို့ပြရနေတဲ့ခဏလေးပါနော်ပုတ်ပြရနေတယ်လေပါဥဒုံမှာတော့ကတော့ဝိပဿနာမထင်တာလေးပါပဲအဲ့ဥဒုံတော့ဝိပဿနာမထင်တာလေးပါကိုနှုတ်ကြတဲ့တဲ့ကြောင့်မို့လို့ကုသိုလ်အကုသိုလ်ပြရနေတယ်လေပါတရားချက်ကသူတိုင်နေပြန်ရေးတယ်ချင်းချင်းအလကောင်းဥပဒါယုံလေးကောင်းတက်တော့တတိယချက်ကြတော့ခန္ဓာဝတ္ထုခန္ဓာမှာခန္ဓာဝတ္ထုတွေနှုတ်သွားတယ်ဝတ္ထုခန္ဓာလေးပဲကျန်နေတယ်နော်အဲဒါပစ္စည်းမှဝိပဿကိုနှုတ်သွားတာကိုအဲ့တော့ပင်စောကတော့သူတိုင်နေတဲ့မြေခန္ဓာအတက်တော့ခန္ဓာဝတ္ထုဆိုတော့တဟတတစီအာကျနာအကုန်ရနန္ဒုပကတိပေပိသကံဟာအေမေတ္တကသုံးမျိုးစီနော်အာကေနာဥပကေပဏ္ဏဒတာအာနာအဟာရီနာအဟာရီသူတို့ရှင်တဟတာတတိုင်မှာနာအဟာနှုတ်ပြီးမြဲဒီယုတ်ဟာတိုင်ပြုတ်နော်ပစ္စာဟာပြုတ်ပစ္စာဟာပြုတ်လည်းပဲပစ္စာအိမ်ရတယ်ဟောကတဟတာတမှာလည်းဒီတင်ချာရတယ်ဆိုတော့သူတင်ချာမရောဘူးနော်နာအဟာရနှုတ်ပုံကြီးရလေအာတဟတာအငယ်ကြီးအများကြီးနှုတ်ခဲ့ပြီအဲ့တရားကြည့်အောင်ဖြိုလိုက်ကြည့်တာပေါ့နော်နာဟာရနဲ့အလုံးစုံသောအာရမဏပစ္စည်းဟောအချင်းချင်းအားလည်းကောင်းချင်းချင်းနမကနာစိတ်တသရပြိတ္တန်ဒီကမ္မတာဥပါတက်သောနာဟာရတေကုသုံးမှတ်မှတ်တကအလုံးစုံသောပုတိပြိတ္တန်ဒီနမကနာလေးပါဒုတိယချက်ကလည်းအဲ့တိုင်ပဲအချင်းချင်းအားလည်းကောင်းဥပါတယဝါလည်းကောင်းတက်သောမှာလေးပါတတိယအချက်ကြတော့ပြိတ္တန်ဒီမှာနာဟာရလေးဝင်ထုတ်ပြီးနော်အဲ့ချင်းချင်းအတက်တော့ပြိတ္တန်ဒီနရှိတော်နာအာရတေကိုသုံးမမတဘပင်သောကရပြိတ္တန်ဒီနမခဏနဲ့အတရာဝတ္ထုတို့တော့သဟတတပစ္စည်းနန္ဒတုပတတုပုပိပစ္စာကန္တိတို့၌ယောဂါကိုဖြုတ်တာယောဂါကိုထက်မချင်နဲ့ယောဂါထုတ်သွားပြီနောက်ကပစ္စာဟာထုတ်သွားပြီနော်ဒါပုတိမေတ္တကရမယ်နောက်ကပစ္စာအိမ်ရမယ်ဒါဟာနှုတ်သွားတယ်ဒါကနှုတ်သွားလဲပဲပစ္စာအိမ်ရတယ်ပစ္စာအိမ်ရရင်တော့မှအဲ့ပင်ချာကသဟတတတည်းရှိတယ်နော်အဲဒါကြောင့်မလို့အာနာဣန္ဒြိယနာဣန္ဒြိယကနာဣန္ဒြိယရဲ့သုတသင်္ချာဝါဒ၌လို့နာဣန္ဒြိယဆိုလို့ရှိရင်ဣန္ဒြိယကတဟတတတိုင်မှာဣန္ဒြိယနှုတ်ပြီးမြေပုညဇတတိုင်မှာပုတိန်နှုတ်ပြီးမြေတော့ယုတ်အိမ်ဖြုတ်မြေပစ္စအိမ်ဖြုတ်နော်အာနာဣန္ဒြိယရဲ့အလုံးစုံသောအာရမဏပစ္စည်းဣန္ဒြိယမှာတဟတတမှာဣန္ဒြိယနှုတ်ပြီးမြေအချင်းချင်းအလကောင်ချင်းချင်းနမကန္တာစေတုသာရောပရိတန်ဒီကမဇာယောလကောင်တတ်တော်နာအာရတရေကို၈ပါးမှတပါအလုံးစုံသောတဏိတတဏိလေးပါဒုတိယချက်ကိုပြတိုင်းမဲ့ပြန်ဆိုမယ်အချင်းများလည်းကောင်းဥပဒေဝါလည်းကောင်းတက်တော်ဘာပုတ်ပြီးပါတတိယချက်ကြလို့ရှင်ပြိတ္တန်ဒီမှာရှိတဲ့နာဣန္ဒြေတက်ကို၈ပါးကိုအချင်းများတက်တော်ပြိတ္တန်ဒီနဲ့ရှိတော်နဲ့ဣန္ဒြေတက်ကို၈ပါးမှတပါပြသောကတာပြိတ္တန်ဒီနဲ့ဆက်နေတယ်အတရားဝူးပြီးတူတော်တခါတက်တာရှိနန္ဒတုပကတုကတူတိုင်းဆိုမယ်အနန္ဒတုပကတုဖြစ်စေအဲနောက်တစ်ခါအနန္ဒတုပကတုပုရိမှာပုရိမှာပုတ္တိနှုတ်ပြရနော်ပုတ္တိနှုတ်ပြလဲဆိုရင်ပြသောကတာပုံနဲ့ဖြစ်တော်ကနောတက်သုံးခုနောအဲ့တော့ဘယ်ပြဆောင်ညစ်ပစေကိုရှောင်မှုဆိုလိုက်တဲ့ဆိုရိုးပေါ့နော်
ဒီမဆောင်ညတစေရဟိုဟာဖြစ်နေတာဟိုအခုသူဆောင်မှုထိုးလိုက်တဲ့သူရောပါအခုသွားကာရဘုံနဲ့ဖြစ်တော့ကနဲ့မနောတ္တ၃ခုအရိပဝိပတ်၄ခုကျင်သောနှုတ်ညံတာတက်52ခုအပ်သက်သောပရိသင်္ဂေသရှိသောရှိရှိသောစိတ်တွေဘိဟောဟာတရားဝုစုနိရောဓတမပမထသောကအနာဂါမိဘုအထက်အဖို့ဘုသောရှိသောစိတ်တခုကဏ္ဍကဏ္ဍရှိသောခန္ဓာဝုစုနော်ဒါမရဏတဏ္ဍအခါမနမရဏတဏ္ဍအခါပင်သောကာရဘုံရဲ့ပင်သောကာရဘုံရဲ့15အဝိဇ္ဇာတွေတံပရိတိုင်တွေအဘိဓမ္မာ၃ခုဥပ္ပောမနတဏ္ဍသော၅ခုဆိုတဲ့တတ္တဝံသူတော်သုတိစိတ်မှပြန်ရည်သုတိစိတ်မှပြန်ရည်ရေ19ချက်တော့စိတ်နဲ့ဥပ္ပတ္တဖတ္တယဝုဒါလေးကဝိတိချပြီးမှလည်းအဲ့ဒါပြရတယ်နော်အဲ့ဒါဆိုလို့ရှိရင်အဲသို့ရိုးကတော့အဲထိုလိုက်တာကပင်စားမှုသူငယ်ဒီ30ဝကျင့်ပြီးဆိုလိုက်တာနော်အမှန်မှားအဲ့နေရာမှာဟိုဟာအမှန်မှားဆိုတာကကျွန်တော်သဘောနည်းဆိုတာပါဟာတရားဝုဒ္ဓက၄မျိုးရှိတယ်ဒါပေမဲ့ဒီမှာခုနလေးတစ်ခါပြောမယ်နော်ဒီမှာကတော့စိတ်တမေသာရှိတော့ခတရားဝုဒ္ဓထူချမှုတစ်ခုနေလဲဆိုနော်အဲဒါနိရောဓတမပမထူချမှုရှင်ဆိုတယ်အဲဒါကမရဏတဏ္ဍကထူချမှုရှင်ဆိုဥဋ္ဌိမှာဖြစ်နေတဲ့ခတရားဝုဒ္ဓမှာလည်းဝုဒ္ဓမှုနောတ္တဝဇ္ဇာသာရှိတော့ဆိုတာကုသအကုသရှိမှာရှိနေတဲ့ခတရားဝုဒ္ဓရောအဲဒါလည်းပါတယ်ဘုဒ္ဓညာလည်းပဲသူ့ရိုးရဒီပမှုဆိုတဲ့ရှိတဲ့တဲ့ကြောင့်နော်အဲဒါနေမဲ့ဆိုတာပါအဲဒီလိုရှင်ဒီနဲ့ပို့နေပြီးတော့ပစ္စာကံဟာပစ္စည်းတော့တဟပုဒ္ဒကပစ္စာဟာပစ္စည်းပြီးတော့ပစ္စာအိမ်များတဲ့ကြောင့်ခဏလေးကြော်လိုက်နော်မိတ္တကပစ္စည်းအဲဣတိယတို့ဒီအဲဟိုအာရမဏဥပနိဒိယလည်းရတယ်နောက်ကပစ္စာအိမ်ပုံတွေပဲပစ္စာဟာရတယ်နော်အဲ့တော့ဒီတင်ချာကပဏာရတနော်အဲ့ဒီနာဇာနာပစ္စည်းနာမေကပစ္စည်းနာဇာနာပစ္စည်းနာမေကပစ္စည်းအဲ့ဒီကတော့အရင်တည်းကဘုမကျင်တည်းကဘုမသာတာတရားနှုတ်ပြီပထမအချက်နော်ဒုတိယအချက်ကဘုပုချင်းကျေးဇူးပြုသူကဥပဒါယကိုကျေးဇူးပြုရရတယ်နော်တတိယအချက်ကျတော့ပရိသန္တိတရားဇာနင်တည်းကက၅ပေါင်းနှုတ်ပြီးရတယ်မကင်တည်းကဘုဝိတတိကအဲ့ပရိသန္တိမရှိဘူးမရှိတဲ့တောင်မလို့နှုတ်ပြီးကြတယ်အဲ့တော့မကင်တည်းက၅ပါးမှတပါသူသောကရပရိသန္တိမမကနာဟာတဟုဆိုတော့သဟာတတပစီနော်အကျဏာတွေအကုန်လုံးရပြီနော်နုကတုပိပ္ပဇာကံဟာအိမိတကသုံးပစ္စည်းနော်ဒီတရားတို့ဒီနာဇာနာနာမကပစ္စည်းတော်တရားတို့မျိုးတခုချင်းဆိုလို့ရှိရင်တခုဆိုင်ရာတခုချင်းလေးပဲထုတ်ပြတယ်နော်အာနာဇာနေနာပနေနာဇာနေပဏ္ဏတနာမကေပဏ္ဏတနော်နာတံယုတ်တနာတံပိတိဧကဒတနာတံယုတ်တိဧကဒတအဲတံယုတ်တကအာရမဏတိုင်နဲ့ဘာမှမဆိုင်တဲ့ဒီကမောအလုံးစုံကအာရမဏပစ္စည်းအဲတံယုတ်တကဘယ်တရားပဲမဟုတ်ပြရမယ်အဲသဟာတတရားကိုဖုတ်ပေးရမယ်။အော်တံပြုတ်တကဘာကိုပဲကဖြုတ်တော်မူလဲဆိုရင်သဟာပုရိမေတ္တကကိုပဲကဖြုတ်တော်။သဟာပုရိမေတ္တကကိုပဲကဖြုတ်။နော်။အဲဒီချင်းအလုံးစုံသောအာရမဏပစ္စည်းဘုရားကသူကချင်းချင်းအား၎င်းတွေနဲ့နံလေးကိုပဲဖြုတ်ပေးမှာပထမအချက်။အဲအဲ့တော့ပါကြံမလဲဆိုစေတေသယုပရိသနိကမဇာယုအတတ်တော်ယုတ်ကိုမြေဖြစ်စေတဲ့စိတ်ဒီကိုဆိုပေးလိုက်ပါနော်။အတ္တပုပ္ပလေးဖြစ်တည်တော်ဉာဏ်တည်းရင်ဟလာသုတိကျင်သောသုတိပရိသနိနမခန္ဓာ၄ပါးအဲ့ဒါဒုတိယအချက်ကတမျိုးတက်ကဘာမှမလုပ်ပြနိုင်တတိယအချက်ကိုလည်းတမျိုးတက်ကဘာမှမလုပ်ပြနိုင်နော်အိုက်တန်ဆက်ဆိုသဟာတတပစ္စည်းဒါကအနန္တရူပကတုဇာကံဟာအိမ်ပစ္စည်းဟောကနာတမျိုးတက်ဆိုလို့ရှိရင်သာဘူးတွေမြေတကပြုတ်ပစ္စာဟာပစ္စာဟောအဲ့တော့တင်ချာတွေကဘာလို့ဆိုအာရမဏတင်ချာအုပ်စုဒီကအနန္တရူပကတုဇာကံဟာအိမ်အဲ့ဒါတွေကအခုကအာရမဏတင်ချာ60တွေကိုအသင့်ဖတ်မလားဟုတ်ကဲ့တော့ဝင်တော့အတိမဖတ်လာနော်အဲ့တော့ပစ်နဲ့သာဘူးတွေမေတ္တကမရဘူးဟုတ်ကပစ္စာဟာပစ္စာအဲ့တော့အဲ့ကူချက်ကပစ္စာဟာပစ္စာအင်းများကုပြပြအကုပြပြနှစ်ချက်ကပေါ့လို့ရှိရင်ဧကတတနော်အဲ့ဒီနာဝိပုဒ္ဒနာဝိပုဒ္ဒဆိုလို့ရှိရင်မေတ္တကတွေပုံလုံးပြုတ်နော်နာဝိပုဒ္ဒဆိုမေတ္တကတွေပြုတ်ပြီအဲ့တော့နာဝိပုဒ္ဒပစ္စည်းနောအတိပစ္စည်းနောအဝိကတပစ္စည်းဟာသူရဲ့တင်ချာကဘာတင်ချာလဲဆိုအာရမဏတင်ချာ၉ချက်ပဲဟောအာရမဏတင်ချာ၉ချက်အာရမဏတင်ချာ၉ချက်ဆိုတာတဏှပစ္စည်းတွေမရတော့ဘူးဒါဆိုရပါတယ်အနန္တုပတ္တုပုရိပစ္ဆာကဝိပုဒ္ဒဆိုတော့မရဘူးပေါ့နော်ကံဟအိအဲ့တင်ချာတွေကဘယ်သူနဲ့သွားတူလဲဆိုရင်အာရမဏတင်ချာနဲ့တူတယ်လို့ပြောတာနော်အဲဒါလို့ရှိရင်နာဝိပုဒ္ဒပစ္စည်းရဲ့ဒုဒ္ဒတင်ချာဝါရ၌ဝိဒ္ဓဓမ္မနာပစ္စည်းမှတပါအလုံးစုံသောအာရမဏအတ္တဟတ္တဝိပုဒ္ဒပစ္စည်းမှတပါအလုံးစုံသောတ္ထတ္တပစ္စည်းဒါလည်းကျွန်တော်အမြဲပြလိုက်တာဒီကိနာအရှိပြီဆိုတာနော်အော်သူကဘာကြံမလဲသူလို့ရှိရင်ပထမအချက်မှာရုပ်ကိုဖြုတ်လိုက်တဲ့တကြောင်မို့လို့နံကြံချင်းချင်းအတတ်သောအလုံးစုံသောပုဒ္ဒပစ္စည်းတန်တိတ္တံပြီးပါဒုတိယအချက်က
ဘုဘုတ်ချင်းဘုဘဘတာယုတ်ကိုကျေးဇူးပြုနေတာအဲ့ဒါဝိပုဒ္ဒနဲ့မဆိုင်တဲ့ဒုက္ကမဝိပုဒ္ဒဝင်မြောက်ဘူးဒီတိုင်းကြက်တတိယအချက်ကြတော့ခန္ဓာဝိတုဝိတုခန္ဓာကသဟတာတမှာလည်းရှိတယ်နှုတ်မဲ့ဝိပုဒ္ဒမှာလည်းရှိတဲ့ကြောင့်မို့လို့ကြေပါတယ်ကြောက်ပါနော်အဲ့ဒါလုံးလုံးသဟတာပစီအဲ့ဒါအနန္တတုဥဒေပစ္စကတော့မရဘူးဘာလို့တော့ဥဒေရလည်းရုပ်ရှိမှနေပြီးရုပ်နဲ့ရုပ်နဲ့နာပစ္စာကလည်းနံရှိမှနေရုပ်နောက်မှနေပြီးတော့နံနဲ့ရုပ်အဲ့ဒါကြောင့်မလို့ဟိုဝေပြုတ်နဝေပြုတ်တာသူသိနေရတယ်တဟဘုဒ္ဓမေတ္တကတရားတွေဟိုရုပ်ထက်ရုပ်ရောနံရောထက်ထက်ရောတဲ့အိစာတွေဖြစ်တယ်အဲ့ဒါကြောင့်မလို့မေတ္တကတွေသိနေရတော့နော်နဝေပြုတ်တာသူဘာကြောင့်ခေါ်တယ်လဲဆိုလို့ရှိရင်အဲ့မေတ္တကအတိုင်းမှာတဟဘုဒ္ဓမေတ္တကဆိုတာကဟာဒီတဟတာတသဘောဆိုတာနံနံချင်းသဘောဥဒိတာတဆိုရင်ရုပ်ပါလာပြီပစ္စတာတဆိုရင်လည်းရုပ်ပါလာပြီအဲအဖာအိမ်အဓိကကသုတ္တမုဒ္ဒနိကဥဒ္ဒါနဲ့ဒီဟာကဟိုဟာရူပစီတ္တိင်္ဂိယနဲ့ပေါ်တယ်နော်အဲဒါကြောင့်မလို့နာဝိပုဒ္ဒဆိုလို့ရှိရင်ဒိဋ္ဌကတွေပြုတ်နော်အဲနာဝိပုဒ္ဒရဲ့သင်္ချာကပါသင်္ချာလဲဆိုရင်အာရမဏရဲ့သင်္ချာ၉ချက်နော်အာရမဏရဲ့သင်္ချာ၉ချက်ဆိုတာဥပနိပြလည်းအထက်ဝင်နေကျန်တာတွေရတဲ့သင်္ချာတွေရလည်းအဲ့ထဲပူတဲ့ဒိဋ္ဌမို့အာရမဏသင်္ချာ၉ချက်နော်နာဝိပုဒ္ဒေနဝနော်နာဝိပုဒ္ဒေနဝသဟာတဝိပုဒ္ဒမှာနှုတ်မယ်ဆိုလို့ရှိရင်သဟာတဝိပုဒ္ဒရဲ့သုတ္တတင်္ချာကပစ္စုပန်မှာရုပ်ရှိနေတယ်ဒါကြောင့်မလို့တံပြုဒ္ဒသဘောအတိုင်းပဲပထမအချက်မှာအချင်းချင်းအတက်တော်နံကြံနေတယ်ဒုတိယအချက်ကသဟာတဝိပုဒ္ဒနဲ့မဆိုင်ဘူးမဆိုင်တဲ့အတွက်ကြောင့်မလို့သူ့အတိုင်းပြန်ချင်တယ်တတိယအချက်ကသဟာကြီးမှာရှိတာလဲဒါပဲသဟာတဝိပုဒ္ဒမှာရှိတာလဲဒါပြီးဆိုတော့ကြည်ဝါတယ်နော်အဲကြောင့်မို့ပထမအချက်ကနံနဲ့ဒုတိယအချက်ကတဲ့ချက်ကရုပ်ကိုဆိုရမယ်။နာအတွက်ကကုကုအခုအခုပြပြ။ရုပ်အတွက်ကလည်းပြပြ။အဲ့တော့သင်္ချာ၃ချက်ရှိနော်။အဲ့သင်္ချာ၃ချက်အဲ့သင်္ချာ၃ချက်ကလည်းပဲတဲဝင်နေဆိုအာရမဏတဲမှာဝင်နေ။အဲ့ဒါကြောင့်မလို့ဟိုဟာသင်္ချာနဝပဲလာနော်။အချင်းချုပ်ကပစ္စည်းပစ္စုမှာအားလုံးပုံနေလို့ရှိရင်နှုတ်เสียမလို့ပုံရပဲကြံမယ်။အဲအားလုံးကနဝညာနဲ့လက်မှာညာတန်ကသင်္ချာပင်စသဟဝိတာတိနိဝိပါကကဝိပါကကနဝနော်အတိပစ္စည်းနောပရိဒတပစ္စည်းနောဝိပါကေပဏ္ဏဒတာဝိပါကကနောပါကေပဏ္ဏဒတာနောအတိပစ္စည်းနောအဝိကတပစ္စည်းနောအတိပစ္စည်းနောအဝိကတပစ္စည်းဟာအဲသူကအတိမျိုးအတိကိုမျိုးအဥဒ္ဒတကိုမျိုးလို့ပြောတယ်နော်အဲဒါပေမဲ့အတိကိုမျိုးအဥဒ္ဒတကိုမျိုးမှာသူကအာရမဏတိုင်မှာအပုလေးရှိနေတဲ့ကြောင့်မို့အပုလေးကိုထုတ်ပြရတယ်။ကျန်တဲ့သဟာတတတိုင်မှာခေါင်းဆောင်ဖြစ်တဲ့ကြောင့်မို့လို့ပြုတ်ပြီနော်။နောက်တစ်ခါအနန္တုပတ္တမှာအတိအဥဒ္ဒတနဲ့မဆိုင်ဘူးနော်။အတိအဥဒ္ဒတနဲ့မဆိုင်ဘူး။ပုရိပစ္ဆာမှာအတိအဥဒ္ဒတပါတယ်နော်။ပုရိပစ္ဆာကအဲနဲ့ဥပခိုက်မှာတည်နေသောရုပ်တွေတဲ့ကြောင့်မို့လို့အတိအဥဒ္ဒတဘုရားကမအဲဒီအတ္တိယဝိကတနဲ့မဆိုင်ဘူး။ကျန်တဲ့ယုတ်တွေကအတ္တိယဝိကတ။အဲသာဘုဒ္ဓမေမေတ္တကသုံးမျိုးကလည်းအတ္တိယဝိကတ။အဲအဲ့ဒါကြောင့်မို့လို့အဲပါဠိပဲရမယ်ဆိုရင်အာရမဏတိုင်ကအပုလိနှုတ်ထုတ်ပေးရမယ်။အနန္တရူပတ္တုနဲ့ကံပြီးပဲရ။အဲတော့ရမယ့်သင်္ချာကပတ္တုသင်္ချာထဲမှာအကုန်လုံးရှိနေတယ်နော်။အဲလိုကြောင့်မို့လို့သင်္ချာ၉ချက်နော်။အဲဒီလိုရှင်အာရမဏတိုင်တွေကနေအပုလိနှုတ်ထုတ်ပေးမယ်။ဥဒိတတမရောလည်းသုတိတာနောတဝိဇံကာမဇောတတိယပုဒေတတယုံဧကတတဝိညာဉ်ဉာဏ်ရတနာစိတ်၃ခုနေဝတ္တညာဏစိတ်၃ခုအဲလောကုတ္တစိတ်ကိုတော့ဖြုတ်တယ်ငယ်ဧကံဖြစ်တဲ့ကြောင့်မို့ဝိပဿနာဒီပတ်တော်တာအပြင်မတပအပြင်ငွေလောကုတ္တစိတ်၈ခုအတက်တော်စိတ်တခုယုတ်ပုစေစေတသိက်ပြေပညာတနိဗ္ဗာန်စေတေနိဗ္ဗာန်ယုတ်အထာတတမတပယုတ်အထဝိတနိဗ္ဗာန်ယုတ်တော့အရမဏပစ္စည်းရမည်ကတူကံပစ္စည်းရအာသူရှင်သူကအဲတင်ချာနဝနော်အရမဏပုတိသတာတဲ့မှာဧကံဖြစ်တဲ့ဒီပင်ဆောင်ဉ္ဇ30မနောတ္တ3ခုလျှော့သွားတယ်အာကာမစိတ်ဆိုတာကအာခုနကအဲမနောတ္တ3ခုနဲ့ဒီပင်ဆောင်ဉ္ဇ30မနောတ္တ3ခုကာမစိတ်တခုနော်တော်တော်ပြောင်းတယ်မနောတ္တအဒီ73နှုတ်ပေးလိုက်တဲ့ဆိုရှင်41အဲ့41ကမနောဒရဝိဇ္ဇာကာမဇော29နဲ့တတ်တိုင်း7အဲ့ဒါကိုပိဋကတင်ချလို့ပြောပါတယ်နော်အာဒီလို့ရှင်အဲဟိုဟာပစ္စနိယတင်ချဝါဒပစ္စနိတင်ချဝါဒရဲ့တုတ်တာတွေကိုပြောသေးရပြီအဲ့ဒါကတော့ကျွန်တော်တို့
နဲ့ဒီပစ္စနေအစာချင်းမှာလည်းပူဇော်နေတာပဲ။တာအိနိတံဧဒတံပူဒံဒေဒတာဝိကအဝိနောဝစီပင်ပင်တိပန္နန္ဒတာခါရတော့နော်။ဒါဆိုလို့ရှိရင်ကျွန်တော်ကတန်ပေါက်ခန်းလေးကိုလည်းဒီနေ့ရတော့ဆက်သွားခြင်းပါနဲ့။အမောကဟိုကခုနဒုက္ခတင်ချာအတွက်နှစ်ခုကတော့ပြီးသွားပြီပေါ့နော်အခုဒုက္ခတံပေါက်အာဥနဝလျှောတုံကတင်ချာတေဒတာပစ္စတငှလျှောတုံကတင်ချာနဝတာအကအာဥပူရလျှောတုံကတင်ချာနဝတာအာဥဒါတာတင်ချာတတတယ်ဆိုမယ်အာဥတခလျှောတုံကတင်ချာတတတာအာဥအညလျှောတုံကတင်ချာတတတာအာဥတံပလျှောတုံကတင်ချာတတတာပစ္စတယ်ဆိုမယ်အာဥတ္တဖပုရိသလျှောကပင်စတာအာဥဝိပလျှောတုံကသင်္ချာပင်စတာအာဥတ္တဖပစ္စာသလျှောကပင်စတာဒီပစ္စနိတံယဒုက္ခဟုသမျှအာလုံးအတွက်တံပေါက်ကလေးမကုနဲ့ပင်ကိစ္စပြီးတယ်တံပေါက်ရဲ့သဘောကိုရှင်းလင်းတင်ပြလိုက်လို့ရှိရင်ပညာဝါဒပစ္စနိတကြံလုံးအာလုံးပါဝင်ပါလိမ့်မယ်ဒါကြောင့်မို့လို့ဇီယာကိုကြည့်ပြီးတော့တံပေါက်ရဲ့သဘောသားကိုလည်းရှင်းလင်းသွားမယ်တဲ့ဇီယာကိုကြည့်ပြီးတော့ဆိုတာကဒါတော့အကုန်လုံးတက်ပြီးတော့မှရလာတဲ့ဇီယာပေါ့လေအော်ဒီဟာကဒုက္ခဒုက္ခနဲ့ဒုက္ခနဲ့အတူတူပဲဒုက္ခနဲ့ဒုက္ခနဲ့အတူတူအဲဒုက္ခနဲ့ဆိုတာကနာခေတုယပဏ္ဏဒတနာအရမဏိပဏ္ဏဒတအဲနောက်ဘာမှပြုမလဲနာတဟတာတိဧကတတနာအညမဏိဧကတတနာနိတိဧကတတနောက်ပဏိတိပဏ္ဏဒတနာနာပုရိတာတိတိရတနာပိကတာတိပဏ္ဏဒတနောက်ကြတော့မှနာတံယုတ်တိဧကတတနာဝုပြုတ်တိနောနောအတိယနောနာနောနေနောနတိယပဏ္ဏဒတနောဝိကတိပဏ္ဏဒတနောအဝိကတိနောဝအရာကဒုက္ခနော်အတိကကြလို့ရှိရင်ဘာဆက်ဝင်လာမလဲအဲ့ဒါတွေကအကုန်လုံးဟိုကနဲ့တွတ်ထားတာတွေကခုနတံပေါက်လေးတွေနဲ့တိုက်မိပါလေတံပေါက်လေးတွေနဲ့ဖတ်ဖို့ဆိုပြီးတော့ဆရာတော်ဘုရားကဒါနာချိမြောက်တော်အဖြစ်သင်ကြားပေးတာဖြစ်ပါတယ်အခုအဥနောဝလျှောတုံကသင်ကြားတေရတာဒုက္ခမှာအာဥနဝလျှောတုံကသင်္ချာတေဒတာဆိုအာရမဏနဲ့ဥပနိတိယအာရမဏပစ္စယဥပနိတိတေဒတာနဲ့အာရမဏပစ္စယဥပနိတိတေဒတာသင်္ချာများအာလျှော့သွားမှုအတွက်ပိစုတ်တော်ရမှာကုတလောဓမောကုတလတဓမ္မတာအာရမဏပစ္စိနာပစ္စယဥပနိတိယပစ္စိနာပစ္စယကုတလောဓမောကုတလတဓမ္မတာအာရမဏပစ္စိနာပစ္စယဥပနိတိယပစ္စယကုတလောဓမောအကုတလတဓမ္မတာအာရမဏပစ္စိနာပစ္စယဥပနိတိယပစ္စိနာပစ္စယအကုအကုကိုအာရမဏနဲ့ဥပနိတ္တပဲခေါ်တယ်။ဟုတ်ကော။အကုတလောကုတလောဓမောအကုတလတဓမ္မတာအာရမဏပစ္စိနာပစ္စယဥပနိတ္တပစ္စိနာပစ္စယ။အကုအကုကိုအာရမဏနဲ့ဥပနိတ္တပဲခေါ်တယ်။ဟုတ်ကော။အကုတလောဓမောကုတလတဓမ္မတာအာရမဏပစ္စိနာပစ္စယ။အဲကအကုကုကိုလည်းအာရမဏနဲ့ဥပနိတ္တနဲ့ပဲခေါ်တယ်။ဟုတ်ကော။ခေါ်တာမှရှိတယ်။အဲအဲကြောင့်မို့ခုအကုနဲ့အကုကုကအာရမဏလည်းမရဘူးဥပနိတ္တလည်းမရနှစ်ခုလုံးစုံမရမှာနော်အာရမဏမရဘဲနဲ့ဥပနိတ္တရရင်အဲ့ဒါအဲ့တင်ချာရသည်အဲ့ဒါကဥပနိတ္တမရဘဲနဲ့အာရမဏရရင်အဲ့တင်ချာရသည်နော်အာရမဏပစ္စည်းဥပနိတ္တပစ္စည်းတို့ရဲ့တင်ချာနဲ့ဆိုင်တယ်၎င်းတို့ကိုနလေးပြုပြီးတော့နအာရမဏနဥပနိတ္တဟုဆိုလို့ရှိရင်တင်ချာသည်တိရတ္တပဲနော်အစမူလာကဟောကတိအာရမဏသဟာတာမျိုးရဲ့သင်္ချာတည်းရဒါသဟာတာမျိုးသင်္ချာအများဆုံးအကျယ်ဆုံးရမယ့်သင်္ချာ။ဟောကပုရိရမယ့်သင်္ချာပစ္စာရမယ့်သင်္ချာကံရမယ့်သင်္ချာဟာရမယ့်သင်္ချာဟောသဟာပုရိမိတ္တကရမယ့်သင်္ချာဟောကပစ္စာဟာပစ္စာအင်ရမယ့်သင်္ချာ။အဲ့သင်္ချာတွေမှာကျွန်တော်ကဒီဟာကကုအကုဒီဟာကအကုကုအဲဒီဟာသူတို့ကအရမဏနုဥပနိတ္တရလို့မပါဘူးပေါ့မြို့တွင်ပဏ္ဏရသတို့အကုန်လုံးပြည့်နေမှာဘူးကကျန်တာအကုန်လုံးပြည့်နေပြီဘယ်နဲ့တိုင်မဲ့လို့လဲကုအကုနဲ့အကုကုနဲ့တိုင်မဲ့လို့နော်ဒါသူကအရမဏနဲ့ဥပနိတ္တရမရမှုကြောင့်ဒီလိုအရမဏရမယ်ဆိုရင်ဒီအရမဏအရမဏမှာပထမ၃ချက်မှာကု၃ချက်မှာကုအကုဆိုပါတယ်နောက်ကဒုတိယအကုတု၃ချက်မှာအကုကုဆိုပါတယ်နော်အခုကကြတဲ့အခါကျတော့အရမဏလည်းမရဘူးဥပနိတ္တရလည်းမရဘူးဆိုတော့သင်္ချာနဲ့ဆက်လျှော့သွားနော်အဲဒီနောက်ကပစ္စတခလျှော့တုံကပစ္စတခလျှော့တုံကသင်္ချာနဝတာဒါကတ
တိကတိရာစနော်ပစ္စတဟလျှော့တုံးကဒီလိုကလေးတွက်ပြလိုက်လို့ရှိရင်ခုနကျန်တာတွေကိုကျညက်သွားမှာဆိုပြီးချုပ်တင်ပေးတာနော်ဒီတကယ်တမ်းကကြတော့သူ့ဟာလေဒီအကုန်လုံးအစင်လိုက်ပြန်ပြီးတော့ပို့တော့နော်ပစ္စတဟလျှော့တုံးကတင်ချာတင်ချာနဝတာပစ္စတဟတော့တဟတတာလျှော့တဟတတာလျှော့ပြီးဆိုလို့ရှိရင်တေကြတာကဓမ္မမိတ်ဆွေများကုဗျာကုဗျာကုဗျာပြာအကုဗျာပြာအဲ့ဒါသဟတတမှာရှိတယ်နော်ကုဗျာပြာအကုဗျာပြာသဟတတမှာရှိတယ်နော်အဲ့သဟတတလျှော့ပြီးဆိုတဲ့အခါကျတော့သဟပုရိမေတ္တကလည်းလျှော့ပြီသဟပုရိမေတ္တကလည်းလျှော့ပြီသဟပုရိမေတ္တကလျှော့တော့ကုဗျာကုအကုဗျာအကုလည်းလျှော့ဟုတ်လားပိစ္ဆာသတ္တလျှော့တဲ့အခါကျတော့ဒီပိစ္ဆာသတ္တကကုဗျာအကုဗျာကုဗျာအကုဗျာပြာပြာအဲ့ဒါဘာမှပြဿနာမရှိဘူးအရမဏတည်းမှရှိနော်အရမဏတည်းမှရှိတယ်သူလျှော့လည်းပဲဒါမဲ့ပိစ္ဆာလျှော့တဲ့အခါကျတော့ပိစ္ဆာဟာပိစ္ဆာအိမ်လျှော့သွားတယ်ပိစ္ဆာဟာပိစ္ဆာအိမ်လျှော့သွားတဲ့အခါကျတော့တင်ချာကဘာရော့မလဲဆိုတဲ့အခါကျတော့ကုဗျာပြာအကုဗျာပြာလျှော့သွားတယ်နော်ကုဗျာပြာအကုဗျာပြာကပိစ္ဆာသတ္တလျှော့သွားတော့ရှိတော့ဘူးဒါမှတကယ်လို့သဟတ္တရှိနေပြီလို့ရှိရင်သူပြန်ရတယ်သဟတ္တကုသဟတ္တလည်းရှိတော့အဲ့ဒါကြောင့်မလို့ပဲတင်ချာတွေရော့ပြီလေကုတလပရမကုတလ၄ချက်မှာကုဗျာကုဗျာပြာကုကုဗျာကုကုဗျာအကုအကုဗျာနော်ဒီဟာကုနဲ့စတဲ့၄ချက်ကုကုဗျာဒါအကုနဲ့စတဲ့၄ချက်အကုဗျာနော်အဲ့ဒါသဟတတမရတဲ့တကြောင်မို့အဲ့တင်ချာမရတော့နော်နောက်တစ်ခါသဟတတမရတဲ့ကြောင်မို့သဟပုတိမေတ္တာမရလို့ရှိရင်ကုဗျာကုအကုဗျာအကုနော်အပိစ္ဆာသာသာမရတဲ့တကြောင်မို့လို့ပိစ္ဆာဟာပိစ္ဆာအိမရောပိစ္ဆာဟာပိစ္ဆာအိမရလို့ရှင်ဒီအဝါလေးနှစ်ခုသူကအဲ့ကုဗျာဒီဟာအဝါလေးကကုဗျာကုအကုဗျာအကုနော်သူကဒီပြာဒီညိုလေးကကြတော့ကုဗျာပြာအကုဗျာပြန်နော်အဲ့ဒီပြောရတာလေလေသွားတဲ့ကြောင်မို့လို့နောက်တစ်ခေါက်ပြန်ပြီးတော့ပြပါမယ်အဲတူလူတာကပိစ္ဆာတဟလျှော့တုံကတင်ချနဝတာတင်ချနဝတာနော်တင်ချာနဝတာဆိုတင်ချာ6ချက်လျှော့အောင်နော်အဲ့တော့ဒီပထမကုတလ၄ချက်မှာကုကုဗျာကုကုဗျာအကုတလ၄ချက်ကနောက်ပြီးဆုံးမှာအကုဗျာအဲ့ဒါကသဟတတပဲပါသဟတတပဲပိုင်သဟတတမပိုင်အဲ့တင်ချာမပိုင်တော့ခုနသဟတတဆိုတဲ့ခါကျတော့အဲ့တင်ချာမရတော့နော်အဲ့တင်ချာမရတော့အဲနောက်တစ်ချက်ကျတော့သဟတတမရရင်သဟပုရိမေတ္တကမရအောင်သဟပုတိပိဋကမြာလို့ရှိရင်ဒီအဝါနှစ်ခုကုပြာကုအကုပြာအကုအဲ့ဒါသဟတတမိတ္တသဟပုတိမိတ္တကပြရမှာသဟပုတိမိတ္တကမြာလို့ရှိရင်ဒီသင်္ချာမရတော့ဒီကြပါပြီနော်အဲနောက်တစ်ခုကြတော့ဟိုပစ္စာဇာတမရဘူးပစ္စာဇာတမရတဲ့ခါကျတော့ကုပြာအကုပြာဖြာပြာဒါမဲ့ပစ္စာဇာတမရလဲအဲ့သင်္ချာကဥပနိဒ္ဒယတည်းမရှိဘူးနော်ဥပနိဒ္ဒယတည်းမရှိဘူးဒါမဲ့ဖြစ်သွားတာကပိစ္ဆတတမြတ်တဲ့ကြောင့်မလို့ပိစ္ဆဟာပိစ္ဆအင်းမြရတော့ပိစ္ဆဟာပိစ္ဆအင်းမြရတော့ဘူးဆိုလို့ရှိရင်ဒီဘက်ကကုပြာကုကုပြာပြာတော့ကအကုပြာပြာနော်ကုပြာပြာအကုပြာပြာသူကနောက်တင်ချာပိစ္ဆဆိုတော့နောက်တင်ချာလို့မှတ်လိုက်ကုတွေဆိုရင်ရှေ့တင်ချာလို့မှတ်လိုက်နော်ဒီဟာကကုပြာကုကုပြာပြာဒီဟာအကုပြာအကုအကုပြာပြာကုတွေနဲ့စားတဲ့မေတ္တကဆိုရင်ရှေ့တင်ချာဒါပိစ္ဆနဲ့စားတဲ့တင်ချာဆိုရင်နောက်တင်ချာနော်အဲဒါဆိုလို့ရှိရင်ပိစ္ဆနဲ့စားတဲ့နောက်တင်ချာကုဗျာဗျာအကုဗျာဗျာမရတော့နော်အဲ့ဒီဒီကုဗျာဗျာအကုဗျာဗျာဟိုကဘယ်ပိုင်တာလဲဆိုလို့ရှိရင်ဒီပိစ္ဆဟာပိစ္ဆအိမ်နဲ့သဟဇာတကပိုင်နော်အဲ့တော့သဟဇာတလည်းမရဘူးပိစ္ဆဟာပိစ္ဆအိမ်နဲ့မရဘူးဆိုတော့ဒီတင်ချာနဲ့ချက်မရတော့နော်ခုနကအာဥနဝလျှော့တုံကအာဥနဝလျှော့တုံတော့ကဘာမရဘူးလဲကုအကုအကုကုမရအောင်နော်ကုအကုအကုကုကအာရမဏဥပ္ပန္နတရား2ဥပ္ပန္နသူတို့2ဥလုံးမရှိတော့ဘူးဆိုအဲ့တင်ချမရတော့အဲ့လိုပဲဒီမှာလည်းပဲဒီတော့တင်ချပေါ့နော်ကုဗျာဗျာအကုဗျာဗျာအဲ့ဒါကသဟပစ္ဆဟာပစ္ဆအိမေတကနဲ့သဟကြီးပိုင်အဲ့သဟကြီးလည်းမရဘူးပစ္ဆဟာပစ္ဆအိနဲ့မရတော့ဆိုရင်အဲ့တင်ချမရတော့နော်အဲ့ဒါဆိုလို့ရှိရင်တင်ချပနည်းချက်မရဘူးလေအဲ့သဟသာတမရတဲ့အတွက်ကြောင့်မလို့ကုဗျာမရအောင်အကုဗျာမရအောင်ဟုတ်ကသဟတတမရတဲ့တကြောင်မလို့သဟတတသဟပုရိမိတကမရအောင်သဟပုရိမိတကမရတဲ့တကြောင်မလို့ရှေ့တင်ချကုဗျာကုအကုဗျာအကုမရအောင်နော်
ပိစ္ဆာတတမေယောပိစ္ဆာတမေယလည်းအဲ့တင်ချာတခြားမှာရတယ်ဒါမဲ့ပိစ္ဆာဟာပိစ္ဆာအိမ်မရတော့ဘူးပိစ္ဆာဟာပိစ္ဆာအိမ်မရတော့ဘူးသူတို့ရှင်နောက်တေချာကုပြာပြာအကုပြာပြာမရတော့နော်အဲသူကတကယ်လို့ပိစ္ဆာကုပြာပြာအကုပြာပြာကပိစ္ဆာသာပိစ္ဆာဟာပိစ္ဆာအိမ်မရလေသဟတတရှိနေတဲ့ရတည်တယ်သူကသဟတတလည်းမရှိဘူးဆိုတော့အဲ့တင်ချာလည်းမရတော့အဲ့တော့တင်ချာ1 2 3 4 5 6 6ခုပြတ်တော့အပိစ္ဆာသဟရှော့တုံကတင်ချာနောဝတာနော်အဲဒီအာဥပူရာရှော့တုံကတင်ချာနောဝတာအာဥပူရာရှော့တုံကတင်ချာနောဝတာညာလေးရပြီးတော့ငါ့အာဥပူရာရှော့တုံကတင်ချာနောဝတာအာအာရမဏအာရမဏဥပနိတယအာရမဏဥပနိတယရှော့ပြီသူတို့ရှင်ဗာရော့ပြီလေကုအာကုအာကုကုရော့ပြီနော်ကုအာကုအာကုကုရော့ပြီနော်ဟုတ်ကဲ့အာဥပူရာရှော့တုံကပူရာပုရိသတာပြောလို့ရှိရင်ဗာရော့ပြီလေပုရိသတာပြောလို့ရှိရင်သာဘုဒ္ဓမေတ္တကပြောသာဘုဒ္ဓမေတ္တကပြောပြီဆိုတဲ့အခါကျတော့သာဘုဒ္ဓမေတ္တကကဒီရှေ့တင်ချာနော်ရှင်းတင်ချာရှင်းတင်ချာကပါလဲသူတို့ရှင်ကုပြာကုအကုပြာအကုနော်အာဥပူရအာဥပူရရှော့တုံသာတင်ချာနဝတာအဲ့တော့အရမဏလည်းမရဘူးဟိုကဥပနိတ္တိယလည်းမရဘူးနော်ဥပနိတ္တိယလည်းမရဘူးဟုတ်ကဲ့ဟိုကပုတွေလည်းမရဘူးနော်အဲပုတွေလည်းမရဘူးအဲ့တော့ဘာရမလဲဆိုတော့ကျန်နေတော့တဟဇတရအဲ့တော့တဟဇတတင်ချာကိုစီထားလိုက်တဟဇတတင်ချာ၉ချက်တင်ချာ၉ချက်ကကုကုကုပြာကုကုပြာအကုအကုအကုပြာအကုအကုပြာပြာပြာဟုတ်ကဲ့ကုပြာပြာအကုပြာပြာနော်အဲ့ဒီအာရမဏရပြီနောက်ကပစ္စာပစ္စာကကုပြာအကုပြာပြာပြာနော်နောက်ကကမ္မကုပြာအကုပြာကုပြာအကုပြာနောက်ကယုတ်ခပြာပြာယုတ်အိမ်ပြာပြာမတူသေးဘူးနော်ဟုတ်ကပစ္စာဟာပစ္စာအိမ်ပစ္စာဟာပစ္စာအိမ်ရတဲ့ကုပြပြအကုပြပြအဲ့ဒါဆိုလို့ရှိရင်တင်ချာကဒီမှာနဲသခသာတာတဲ့တူပြီးမရပါဘူးသခသာတာရတဲ့တင်ချာတိုင်းပဲရအောင်နော်အာဒါရှော့တုံကဆိုလို့ရှိရင်ဓမ္မမိစေမကုနိကုခန်နဲ့ရတဲ့တင်ချာပါလို့သခသာတာတင်ချာလို့ပါနော်အာဥပဒါရှော့တုံကတင်ချာနဝတာသခသာလို့ရေးလိုက်လို့ရှိတယ်တနဝတာသခသာတမုံတော့ထည့်မြည်နေနော်အကြရတင်ချာပါတင်ချာရမယ်သခသတတင်ချာတန်ရနော်အဲတက်ခေါက်ပြောင်းပြနေရအောင်အဲ့တော့အာရမဏမရဘူးအာဥပူရဆိုအာရမဏမရဘူးဥပနိတ္တိယမရတော့အနန္တရူပတ္တုမရဘူးပူရမရဘူးဆိုတော့ပုရိသတလည်းမရဘူးသခပုရိမေတ္တကလည်းမရဘူးအဲ့တော့မမေစေများကသခသတတင်ချာကိုရေးထားလိုက်သခသတတင်ချာကကုကုကုပြာကုကုပြာအကုအကုအကုပြာအကုအကုပြာဟုတ်ကဲ့ပြာပြာကုပြပြအကုပြပြနော်ဟုတ်လားမေပစ္စာတင်ချာကုပြအကုပြနော်ဒီကပြပြနော်ဒီကကမ္မတင်ချာကမ္မတင်ချာကကုပြအကုပြနော်ကမ္မတင်ချာကုပြအကုပြဟုတ်ကဲ့မေဟာရဣန္ဒြိယတင်ချာကလည်းပြပြပဲယုတ်ခါယုတ်အိမ်ကပြပြပဲဟုတ်ကဲ့ပစ္စာဟာပစ္စာအိမ်ကကုပြပြအကုပြပြနော်အဲ့ဒါဆိုရှင်တင်ချာကသဟသာတာတဲ့တူကြီးမရပါဘူးဘဝနော်အဲ့ဒါဆိုရှင်6အာဥတခရှော့တုံကတင်ချာတတတာအာဥတခရှော့တုံကတင်ချာတတတာအဲ့တော့အာဥတခအာရမဏသဟသာတာပဏိတယဆိုတော့ဒိဋ္ဌိပြုတ်ပြီနော်ဒိဋ္ဌိပြုတ်ပြီအာဥတခရှော့တုံကတင်ချာနတတာအဲ့တော့ပုရိပစ္ဆာကံဟာအေပစ္ဆာဟာပစ္ဆာအဲ့ဒီကိုတင်ချစီသွားမယ်အဲ့ပုရိသင်္ချာကပံပြ၃ချက်ရာပြာရာကုရာပြက်ပြပြပြရာကုရာအကုပံပြ၃ချက်ပစ္စသင်္ချာကနှံရှိမှနေတဲ့သင်္ချာယုံနောက်မှတင်တဲ့သင်္ချာနှံရှိမှနေတော့ကုပြာအကုပြာပြပြနော်အဲ့တော့သူတို့နှစ်ခုပေါင်းတော့ပြည့်ချက်ရပါလေ၅ချက်ရပါနော်အဲ့တော့ကမ္မထည့်မယ်ကုပြာအကုပြာအစ်စ်မတူ၅ချက်နော်အဲ့ဒါကယုတ်ခါယုတ်အိမ်ထဲမှာအစ်စ်မတူဘူး၅ချက်နော်အဲ့ဒါကပစ္စဟာပစ္စအိမ်ထဲမှာအစ်စ်တူလာပြီးကုပြပြအကုပြပြနော်အဲ့တစ်ချက်တော့ပြန်ပြီးတော့မယ်အာဥတဟချော့တုံကသင်္ချာတတတာသင်္ချာတတတာဆိုလို့ရှိရင်အဲ့ဒီမလို့ကဟိုက
အာရမဏတိုင်မရဘူးသာတတတမရဘူးဥပါမရဘူးဆိုတော့ဟိုအနန္တရူပကတုလည်းမရဘူးဥတွေကရုပ်ရှင်မှာနေတဲ့သူကြောင့်မလို့ဗျာဗျာဗျာကုဗျာအကုနော်ပစ္စာကရုပ်နောက်မှာနေတယ်နာရှိမှာနေတဲ့ကြောင့်မလို့ကုဗျာအကုဗျာဗျာဗျာနော်ကမ္မကကုဗျာအကုဗျာနော်အော်ယုတ်ခါယုတ်အိမ်ကဗျာဗျာအချိန်ကြီးတင်စာမတူဘူးကုတွေနဲ့ပစ္စာနဲ့ပေါင်းလာလို့ရှိရင်၅ချက်ဒါဆိုဗျာဗျာမှာသတ်ဆုံနေတာဟုတ်၅ချက်အဲ့ဒါကိုပစ္စာကပစ္စာအိမ်တက်လို့ရှိရင်ကုဗျာဗျာအကုဗျာဗျာနော်ဒါတတတာဒါနဲ့အာဥအညာလျှော့တုံကတင်ချတတတာအာဥအညာလျှော့တုံကတင်ချတတတာဟောအာရမကမရဘူးနတ်ပကတိမရဘူးအဲ့တော့တင်ချကဘယ်ရထိုင်ရမလဲသဟတတကထိုင်သဟတတထိုင်သဟတတတရားလည်းအညာမညာနှုတ်ပြရအောင်မယ်ညာမညာနှုတ်ပြီးလို့ရှင်ပံပြ၅ချက်လို့မှတ်ထားတယ်နော်ခဏခဏလည်းမပြောနိုင်တော့ဘူးနော်ပံပြ၅ချက်ကုဗျာအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာအာဒါသခသာတတရားညာမညာနှုတ်တတိပြီးပါပြီနော်ဒါရမယ်ပုရိရမယ်ပုရိရမယ်ဆိုရင်ဘာထပ်သူမယ်ဆိုတော့အဲပုရိရရာပြာပြာကုပြာအကုနှစ်ချက်တူပါပြီခုနှစ်ချက်ရပါနော်နောက်တစ်ခါကမ္မကုပြာအကုပြာရပိတာဟာအိမ်ပြာပြာရပိတာနော်ပစ္စာဟာပစ္စာအိမ်ရပိတာအဲ့တော့ဘာရမလဲဆိုရင်ညာမညာ၅ချက်နဲ့ဒီပုရိသာတမှာနှစ်ချက်ထပ်တူတာနဲ့ဆိုရင်ခုနှစ်ချက်ရနော်နောက်တစ်ခါပြန်ပြီးတော့ပြန်ပြန်အာဥတ္တဟလျှော့တုံကသင်္ချာတတတာအာဥတ္တဟအာဥအညာလျှော့တုံကအာဥတ္တဟလျှော့တုံကသင်္ချာတတတာရှိနေတယ်တဲ့ညာမညာအယအဲတဟတတမှာညာမညာနှုတ်ပြုရှင်ပံပြ၅ချက်နော်ဒီဘောက်ကပဲတရားပဲရှင်းနော်အာအာရမဏမေယဝတဟတတသတ္တမှာအညာမညာမရဘူးဥပနိတ္တမရဘူးเนาะအညာမညာမရတဲ့ကြောင့်မို့သဟပုတိမိတ္တကလည်းမရဘူးเนาะအဲကျွန်တော်ကဒီသဟသတ္တတရားအညာမညာနှုတ်တဲ့သင်္ချာကိုဆင်နာမယ်အညာမညာတရားသဟသတ္တနှုတ်လို့ရှိရင်ပံပြ၅ချက်ကုတ္တလမှာကုပြအကုတ္တလမှာအကုပြညာပြအဲလိုကကုပြမှာကုပြပြအကုပြပြเนาะပံပြ၅ချက်ရတာအဲ့ဒါနေပုရိပုရိယပုရိယလည်းဒီရှိရဗျာ၃ချက်ဗျာဗျာဗျာကုဗျာအကုပစ္စာကကုဗျာအကုဗျာဗျာဗျာကံကကုဗျာအကုဗျာယုတ်ခါယုတ်အိမ်ကဗျာဗျာနော်အဲ့ဒီသင်္ချာကဒီမှာ9ချက်ရတာပြီးနောက်ကပစ္စာဟာပစ္စာအိမ်တူလို့ရှင်ကုဗျာဗျာအကုဗျာဗျာအသိမွန်နော်အာဥတ္တမ္ပလျှော့တုံကသင်္ချာတတတာအာဥတ္တမ္ပလျှော့တုံကသင်္ချာတတတာလည်းဒီရတဲ့သင်္ချာတော့တူတယ်တရားတမ်းတူတာနော်အရရတင်ချာကအာအနေအရမဏတိုင်မြောက်ဥပနိတ္တအနတ္တရူပကတိုင်မြောက်သဟသတတိုင်မှာပါနှုတ်ပြရမယ်တွင်ညမညအနတံပြုတ်တာနှုတ်ပြရသဟသတမှာတံပြုတ်တာနှုတ်ပြုလို့ရှိရင်လည်းဒီပံပြ၅ချက်ပဲအဲ့တော့ပုရိထဲမဲ့အဲရုပ်ရှိမှနေတဲ့ပုရိ၃ချက်ဝင်ဟောကယုံနောက်မှနေတဲ့ပစ္စ၃ချက်ဝင်ဟောကကံမဝင်မယ်ဟောယုတ်ခါဝင်မယ်ဟောကတံပြုတ်တာနာတံပြုတ်တာဆိုတဲ့ခါကျတော့သဟပုရိမေတ္တာမရဘူးပစ္စဟာပစ္စအိမ်ရမယ်ရှင်လည်းဒီနှစ်ချက်ပဲနော်အာဇုနဲ့တူတဲ့သင်္ချာတတတာဒါပင်စလေးသုံးချက်ပဲကျင်တော့မယ်အာဥတ္တခပုရိဇာလျှော့ကပင်စတာအာတောင်းတန်းစီပြီးပြတ်တော့အာရမဏတိုင်းအနန္တရူတိုင်းတန်းစီပြီးပြတ်လဲဘာမှပြတ်တာမဟုတ်ကျွန်တော်ကသင်္ချာတည်လိုက်မို့သင်္ချာတည်ပြီးပြန်ပေါ့မို့ရတဲ့သင်္ချာဘုဘုကောင်းမှာပြောလို့ပြေးနေပါနော်အာပစ္စာသင်္ချာနော်အာဒါဒီတိုင်နေမရဘူးဘယ်ရရလဲပစ္စာရတယ်ပစ္စာကသင်္ချာကကျုံနောက်မှာနေတဲ့သင်္ချာကုဗျာအကုဗျာဗျာဗျာဥမာတော့ဇာတ်နဲ့ဆွဲလို့အဆင်မပြေဘူးเนาะဇာတ်ဆွဲတာအကျန်းနဲ့ပဲဆွဲရမှာเนาะဒီမှာသင်္ချာတွေရ identity ဒီစာတိုင်းတိုက်ရရเนาะအဲပစ္စာကကုဗျာအကုဗျာဗျာဗျာเนาะနောက်ကကမ္မကကုဗျာအကုဗျာသင်္ချာမတူသေးဘူးနောက်ကယုတ်ခါကဗျာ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 မတူသေးဘူးနောက်ကပစ္စာဟာပစ္စာအိမ်ကကုပစ္စာဟာပစ္စာအိမ်ကကုဗျာဗျာအခုကုဗျာဗျာအခုဗျာဗျာအဲအဲ့ဒီမှာနှစ်ချက်ပြောရတဲ့ကြောင့်မို့လို့သင်္ချာ၅ချက်ရနော်တစ်ခေါက်ပြန်ပြီးတော့ပြင်မယ်ဒါပစ္စာကကုဗျာအခုဗျာဗျာဗျာသံကကုဗျာအခုဗျာမတူသေးဘူးနောက်ကယုတ်ခယုတ်အိမ်ကဗျာဗျာမတူသေးဘူးပစ္စာဟာပစ္စာအိမ်ပေါင်းလိုက်လို့ရှင်ကုဗျာဗျာအခုဗျာဗျာဆိုပါဘူးနော်အဲ့ဒါဆိုလို့ရှင်ဆိုပါပြီဆိုတော့သင်္ချာ၅ချက်ရပါဘူးနော်အဲ့ဒါဆိုလို့ရှင်နောက်ချက်တွေးမယ်
အဝိပါရှော့တုံကတင်ချာပင်စတာဝိပါဆိုလို့ရှိရင်နောက်ဝိပုဒ္ဒဆိုလို့ရှိရင်မေတ္တကတွေမရတော့ပြောတရားနော်အဲဒါဆိုလို့ရှိရင်အာဥဝိပါဝိပုဒ္ဒဝိပုဒ္ဒကအာကမရှိဘူးဆိုတော့နှုတ်ရပါဘူးနော်အာနောက်ပုနေဝိပုဒ္ဒဆိုတော့နောက်ဝိပုဒ္ဒဆိုတော့ပုနေပစ္စာလည်းမရတော့အာမေတ္တကတွေလည်းမရတော့အဲတော့သဟာတတရားဝိပုဒ္ဒနှုတ်တာကိုကြည့်ကြည့်ရမယ်သဟာတတရားဝိပုဒ္ဒနှုတ်လို့ရှိရင်အဲကျွန်တော်ကရုပ်ကိုနှုတ်လိုက်တော့နံကြံနေတယ်ပထမချက်မှာရုပ်ကိုနှုတ်လိုက်တော့နံကြံနေတယ်ကုကုအကုအကုဖြားဖြားဒုတိယချက်ကရုပ်ယုတ်ကြီးပဲကြံနေတယ်အဲ့ဒါလည်းဖြားဖြားနော်တတိယချက်ကတော့ကြေွားတယ်ဆိုတော့တခါသာတတရားဝိပုဒ္ဒနှုတ်လိုက်လို့ရှင်ကုကုအကုအကုဖြားဖြားရနော်ကုကုအကုအကုဖြားဖြားရမယ်အဲအဲ့ဒါပြီးတော့ဝိပုဒ္ဒရပြီနောက်တစ်ခါဒီမှာကမ္မရှိတယ်ကမ္မကကုဖြားအကုပ္ပာကုပ္ပာအကုပ္ပာကဒီထဲမှာမရှိသေးဘူးရှိသေးတယ်ဒါမှမဟုတ်သူနဲ့ပေါင်းလိုက်လို့ရှင်အာတင်ချပင်စနော်နောက်ကရုပ်ခါရုပ်အင်ကပြပြရှိပြီးသားအဲ့တော့တင်ချပင်စရအောင်နော်ဆိုရှင်အာဥတ္တဟပစ္စာသရောကပင်စတာအတ္တဟပစ္စာသရောကပင်စတာအဲ့ဒါလည်းမထူးပါဘူးအဲဒီကအာဥတ္တအာဥပြုတ်တယ်တဟပြုတ်တယ်ပစ္စာစပြုတ်တယ်ပစ္စာစပြုတ်တယ်ဆိုတော့ဘာကြမလဲပုရိကြံမင်းပုရိယတင်ချာကရုပ်ရှင်မှနေတဲ့တင်ချာရာပြာပြာကုပြာအကုနော်အာဘလဝဒုက္ခလနန္ဒကဏိကကမ္မကကုပြာအကုပြာနော်ရုပ်ခါရုပ်အိမ်ကရာပြာအဲအဲ့တော့တင်ချာပင်းစရပြီနော်အဲဒီလိုရှင်လုံလောက်ပါပြီနော်တက်တက်ချင်းမှုတင်ရတဲ့ဘယ်လိုမျိုးပြည်ကြီးကြောင့်ဒီလိုမျိုးတက်တက်ချင်းမှုတင်ရတဲ့ဘယ်လိုမျိုးပြည်ချင်းမှုဒီလိုမျိုးတက်တက်ချင်းမှု